လာသုဒ္ဓံအဲ့ဒီကုလသုဒ္ဓံမှာတိုက်မိပြည့်စုံတဲ့အရှိပ်ပါခေါ်ထားတာရှိတယ်အဲ့ဒီမှာဥစ္စာသဘောကြာတာမဟုတ်ဘုံခေါ်ပါမလို့ねငါနိုင်ခွဲပဲရတယ်ဆိုတိုက်မိပြည့်စုံအဲ့ဒီမှာပါပါလဲဆိုတော့ဒုပယုတ်တာ와ကာမန္တာဝိပ္ပေသံတိဆိုတာပါတယ်နော်ဘုရင်ကိုခေါ်ထတာဖရာရှင်ကတိုက်မိပြည့်စုံတဲ့အထဲမှာဒုပယုတ်တာ와ကာမန္တာဝိပ္ပေသံတိလုပ်ငန်းကျွန့်ကျင်မှုမရှိတဲ့ပုံကိုယ်တွေကနော် ကိုနဲ့မတိုင်တဲ့နေရာထာနာယူထားပြီဆိုတော့အဲ့ဒီတိုင်ပြက်ကိုပြစီရမယ်ဘာသူဟောတော့အရာဟောရတာမာယုတ်ပါလိမ့်မှာကုလားတုန်နိုင်ကြည့်ဥဒ္ဓစိတကတဲကျန်းကလာတိစာရှိတိုင်မြေပြောတတ်တယ်ပြင်မသကလုံးလုံးဝမပြောတတ်ဘူးနော်အဲ့တော့တောပြုတ်တာဝကမ္မန္တဝိပဿနာညီလုံးဝကျွမ်းကျင်မှုရှိတဲ့ပုဂ္ဂိုလ်တွေကကိုနဲ့မတိုင်တဲ့နေရာထာနာယူထားပြီဆိုတော့အဲ့ဒီတိုင်ပြက်ကိုပြစီတတ်တယ်တရီထာနှစ်ပေါင်း၅00ကြာအလုံးမတာဝန်ရှိတယ်ကျွမ်းကျင်တယ်ကျွမ်းကျွမ်းကျင်တဲ့ပုဂ္ဂိုလ်တွေရွေးပေးဖို့သူပြောတာကိုနဲ့ငါကို့ပါသွတ်တယ်ဟုတ်တယ်ရှေ့ကပြောပြီးပြီလေဘသူမှတာဝန်ရှိကို့မှတာဝန်ရှိတယ် အဲဒီလကောဘာသာကိုလိုမျိုးကိုသာသနာကိုနိုင်ငံကပတ်အလီမှာတောက်ပြောင်နေဖို့အတွက်တိုးတက်ဖို့အတွက်ဘုရားကရှာမှတ်ခဲ့တာကဒုတ်ပြုတ်တာဝကံတာဝိပဿနာဓိနိုင်ငံကျွမ်းကျင်မှုမရှိတဲ့ပုံစံတွေကိုတကယ်နေရာထိုင်မှာမထားပါနဲ့ကျွမ်းကျင်မှုရှိတဲ့ပုံစံတွေကိုသာဗါလဲသူ့နေရာနဲ့သူတန်တဲ့နေရာမှာထားပေးပါအဲလိုဆိုတိုင်းမြေတိုးတက်မယ်ဘုရားမလို့ရှင်ရင်လုံရှင်တဲ့ပုံကိုနေရာပေးလိုက်ကိုမလို့တက်ရင်လုံတက်တဲ့ပုံကိုနေရာပေးလိုက်ဒါဆိုတိုင်းမြေကြီးပေါ်မယ်ဒါတန်ရုပ်ပါလိဒီကုလားသနာမှာဘုရားရှင်ကိုတည့်ရေခေါ်တယ်ေကပြင်ထွဲသွားတော့ အော်애က워카라워 ए ခ라고ပဲ käyt ဒီဖက်ကဖိုက်တာနေကောတကတူဖိုက်တော့တယ် ਏ ကウォ ल ဖိုက်လို့အဲ့ဒီကအပန်တခုကြားပြီးဆိုဥစံဟောရှင်တာဒီအရှိုင်းဖြစ်နေတယ်ဘယ်လိုလုပ်ရမှာလဲတတ်နေတော့နော်ဆက်ပါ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  ਏ ကウォ카라 ကဝဂရမှာဧကတဆိုတာလူတိုင်းသိတဲ့စတုလစ်ဆိုတာလူတိုင်းသိတဲ့ပြန်စားငါးစတာသိတဲ့ဝဂရကြာတော့တိုင်မသိတာဝဂရသရာတိပါဠိစာပေမှာအယုတ်ဆိုတဲ့အဲ့ ನೆ ကိုလေဟောတယ်ခန္ဓာဆိုတဲ့အဲ့ ನೆ ကိုလေဟောတယ်ဒီနေရာမှာသင်္ချာသရန်းနဲ့တွဲလိုက်တဲ့အခါဝဂရသရာတိခန္ဓာဆိုတဲ့အဲ့ ನೆ ကိုဟောတယ်ဒါကြောင့်နေရာတိုင်းမှာဝဂရဗာအဲ့ ನೆ ဟောလဲဆိုဒီတိုင်းလို့လာမင်း ਨੇ ပါဠိစာပေပြဝေချာကိုပြဒါမှအခုစဉ်လို့ပြန်လို့ရတယ်နော်ပါဠိစာပေပညာရှင်ဘယ်လောက်ဝိရင်ချင်းတယ်တချို့ပု္ဒ်တွေက ကရိယာနဲ့နာဗုတ်တူနေတာတရှိတယ်။တချို့ဝါကျတွေမှာကရိယာနဲ့သုံးထားမှာတချို့နေရာမှာဗါလဲနာဗုတ်အနေနဲ့သုံးထားတာတွေဒါအမျိုးတွေဉာဏ်ရှိတယ်။အဲ့ဒါဒီဉာဏ်မာတော်ဝါဂရသရတိအယုတ်ဆိုတဲ့အနေကိုမဟုတ်ဘာနဲ့ဟောတော့ခန္ဓာဦးသားနဲ့ဟောတယ်။စပတ်အင်းဒါကပြောပြီး30တပုံချင်းမှာခန္ဓာတပါးတွေတာရှိတဲ့ပုံအတညာသားပုံ။ဘာခန္ဓာလဲ?ရူပခန္ဓာပဲရှိတယ်။ခန္ဓာန်ခန္ဓာ၄ပါးရှိတဲ့ပုံသရဝါဂရ၄ပုံ။ဘာသူဘယ်ပုံပြောတာနော်?အာရုပ၄ပုံပြောတာ။အဲ့ဒီအာရုပ၄ပုံ ਨੇ အဒัญญาတ္တပုံမှာတစ်ပါးကျံဘယ်နှပုံနော်36ပုံအဲ့ဒါကတော့ဘေပုံဌာနပဲကြီးလိုက်ကြီးလိုက်အဲ့ဒီဘုံဌာနမှာဖြစ်နေသောတရဝတို့ရဲ့ပန္ဍာမှာအချိန်တိုင်းအချိန်တိုင်းခန္ဓာပင်ပါရတော့၅ပါးအဲ့ဒီခန္ဓာတွေအားလုံးသိမမြေရှင်နေစားဆင်ရှင်တို့ကအစောမရအနတ္တာအဲ့ဒီဘုံရောက်နေတဲ့ပုဂ္ဂိုလ်ကြီးတွေဘေပုံဌာနပဲဖြစ်နေရူပဘုံရောက်နေတဲ့ပုဂ္ဂိုလ်ကြီးရားလေးပဲတကယ်အထက် အရေးယမေစကံကိုတန်လန်ရှင်းလို့ရှိရသူတို့ရရှိတဲ့ခန္ဓာပေါ်မှာဗတ္တန်ရမှာတော့လက္ခဏာရဲ့၃ချက်တိုင်းပြီးလို့ရှုမှတ်ပေါ်မြအထောက်အကူအမြဲ gain ဩဆက်ဒီတော့အပြင်ဒီလိုပါဘာမဆက်ဘုံဘုဒ္ဓမ6ဘုံအာယုဘ၄ဘုံသုစုဘ53ဘုံကိုဩကာသလောကူပေါ်သည့် gain ဩဃာတာလောကနဲ့ပတ်သက်ပြီးတော့37ဘုံဩဃာတာလောကလို့ခေါ်တဲ့အဲ့ဒီ37ဘုံမှာနေထိုင်ခြင်းတန်နေကြသောတတ္တဝါတွေကိုဘာလို့ခေါ်တော့ Tadaloka, kain erita tadaloka, nepatda video separa, tadaloka. Tadaloka, dunia demi demi senantida, dulu ke udo, tuh terus awam ini, tadaloka nih, tuh terus awal ini, musa api, tuh senyum kulimu, ria kuku cium api, senyum ciumi. Purusen bagus. အလုံးပုဂ္ဂိုလ်ရှင်းမျိုးရှိတယ်ဖုတုဇဉ်ပုဂ္ဂိုလ်၄မျိုးအရိယာပုဂ္ဂိုလ်ရှင်းမျိုးရှိတယ်ဖုတုဇဉ်ပုဂ္ဂိုလ်၄မျိုးဆိုတာကဒီဘက်ကမင်းနေတဲ့စာလုံးကိုကြည့်လိုက်သိပါတယ်တဒုဂတိအဟိဖုတုဇဉ်ပုဂ္ဂိုလ်သူနှေကဒုဂတိအဟိဖုတုဇဉ်ပုဂ္ဂိုလ်၃ကဟိုဘက်ဆန်မျက်နှာမှာတွိဟိဖုတုဇဉ်ပုဂ္ဂိုလ်၄ကတိဟိဖုတုဇဉ်ပုဂ္ဂိုလ်ဆိုပြီးတော့၄မျိုးရှိတယ်အဲ့ဒီခိမှာအခုဖတ်လိုက်တဲ့ဒုဂတိအဟိဖုတုဇဉ်ပုဂ္ဂိုလ်ဆိုတာကဥစဉ်တော့လူပုံမရှိဘူးငရေဘုံရောက်နေတဲ့တ దవ ပုဂ္ဂိုလ်၄ဆန်တွိပိတ္တာ၄အသူရကေ ဒီအပင်လေးပုံမှာကြကြောင်နေတဲ့တရဝါတွေအလုံးကိုဒုက္ခတိအာဟိတ်ဖုဒုဇနုကိုရသူတို့ရပြိတန်နေစိုက်ကိုလှမ်းကြည့်လိုက်အာဟိတ်အာကုတလာဝီဘက်ဥပ္ပခာတန်နေなさいပြိတန်နေမှာအာဟိတ်ပြိတန်နေနှစ်ခုရှိတယ်ကုတလာဝီဘက်ဥပ္ပခာတန်နေအာကုတလာဝီဘက်ဥပ္ပခာတန်နေနှစ်မျိုးရှိတဲ့နေရာအပေပုံသားတို့ရပြိတန်နေစိုက်ဆိုရင်အာဟိတ်အာကုတလာဝီဘက်ဥပ္ပခာတန်နေပြိတန်နေနေလာတဲ့ပုဂ္ဂိုလ်ဒီအဲ့ဒီအာဟိတ်အာကုတလာဝီဘက် ဥပေခာမန္တေなさいပြေပရိပန်ဒီအကျိုးကိုဖြစ်စေတတ်သောကံကဘဝတခုမှပိုလို့ကြီးသောအာကုသိုလ်ကံစေရနာကအကျိုးပေးလိုက်တာเนาะအာကုသိုလ်ကံစေရနာထဲမှာဥဒိသမပါဘူးအာကုသိုလ်စ12ပါးထဲမှာဥဒိသစေရနာဒီပရိဒိတန်ညိုးကိုမပေးဘူးဗာအကျိုးသာပေးတော့ပေါ်ကြီးညိုးကိုပဲပေးတယ်အာကုသိုလ်စ10ပါးမှာဥဒိသမဟာကုတ်ဥပေခန္တာကဥဒိသတန်ပိယော ဒီစိတ်နဲ့ဆိုင်သောစေရနာကပရိတ္တန်ရဲ့ဂျိုးကိုမပေးဘူးပါနော်။ဘော်ဒီဂျိုးကိုတွေပေးတယ်။ကြံတဲ့အကုသို့စိတ်၁၁တပါးမှပါရှိနေသောစေရနာကအကျိုးပေးလို့ရှိရင်အခုပြောခဲ့ရတယ်ပါလေ။ငရေတရဆိုင်ပိတ္တအတူရကေပေးမှုမီဒုဂတိဘုံဘဝပေါ့။ရောက်စေတာတော့ပါပရိတ္တန်နေတော့အကုတလာပြီပဲ။ဥပေက္ခပိုင်းနေတာပရိတ္တန်ရဲ့စိတ်ပြည့်နေတယ်။အဲ့ဒီပုံကမျိုးကိုဘာလို့ခေါ်တော့ဒုဂတိအဟိုက်ဘုံအဖြစ်ကောင်းတဲ့ဘုံလားမကောင်းတဲ့ဘုံလား။မကောင်းတဲ့ဘုံဖြစ်လို့ဒုဂတိလို့ခေါ်တယ်။သူတို့ရဲ့ပရိတ္တန်ရဲ့စိတ်ကိုကြည့်လိုက်တဲ့အခါမှာ လောဘဒေါသမောဟအလိုဘအရဒာအမောအစတဲ့ပါဟိမ့်မှရှိသည့်အတွဲကြောင့်အားတော့ဒုက္ကရအဟဲရပြီနော်အဲကဲတော့သူက္ကရအဟဲပုရုဇန်ဒုက္ကရအဟဲမှာဖူးဒီဇိုင်းတော့မထည့်ပြင်မြင်သိရမယ်နော်ဒုက္ကရအဟဲပုရုဇန်ပုဂ္ဂိုလ်ဟူသည်ကြည့်အဲမှာဒုက္ကရအဟဲပုရုဇန်ပုဂ္ဂိုလ်ဆိုတာဘယ်လိုပုဂ္ဂိုလ်လဲဆိုဝေမာနီကနတ်ပိတ္တာသူမျိုးအမြတ်တန်ပေးဝေမာစားရမည့်တောက်ရမည့်ဘုံဘဝရောက်ရှိနေတယ်ပိတ္တာတဲ့နောက်ဘုံမစိုးနေတယ်နော် เยโกโซนารีဒီနေ့မှာဟိုယုံညံ့တဲ့ night တွေကိုပြောတာသူကသူ criteria ညော်ပါလေလူပေါ်မှာวินฑ์กันနေอะส้นอายุညော်ပါလေဥโรပြีညော်ပါလေနှပုံးပိုင်တုပ်ဆိုတဲ့လူดั้นษาမมีတဲ့ပုံကိုယ်တွေအလုံးအားဥပ္ပกาသာကုသလာပြီပဲဥပ္ပกาตาကောမန္တေနာစိတ်ပြေปฏิมาณနေလာတဲ့ပုံကိုယ်တွေကြီးပြီအဲ့ဒီပုံကိုယ်တွေကိုตาနေရင် ตุริอาหัยလို့ခေါ်လားဆိုတော့မဟုတ်ဘူးအတ္တညတဘုံကိုရောက်ရှိနေတဲ့သီဝတနာကကလရဖြစ်ပြဋိဌာန်နေတဲ့ပုဂ္ဂိုလ်လေးပဲဘာလို့ခေါ်တော့ตุริอาဟัยလို့ခေါ်တယ်။အဲ့ဒီဘုံဘဝကိုရောက်ရှိတဲ့စေတသောအာဟัยကုသလဝိပ္ပဥပ္ပခာတန်နေရနာဆိုတဲ့ဒီပြဋိဌာန်ဉာဏ်ကိုပေးစွမ်းနိုင်တဲ့ကုသိုလ်ကကုသိုလ်လောကဆိုင်တုံးကညံလဲမပါဘူး။ရှင်းတော့အကုသိုလ်ခြံရံနေပြုခေသောအញ្ញံသောကုသိုလ်ဆိုတာကမဟာကုသိုလ်မှာဉာဏ်ပိုင်ပြောလားဉာဏ်အုပ်ပြောလား ညာနာဝိပယောက်တွေးဟိမိနော်အဲ့ဒီဒီမှာမတကရှေ့နောက်အကုသို့ခြံရံရွယ်ဆိုခါကမြေပုပ္ပဆေဒနာအပ္ပရဆေဒနာပါတခုမှမပါဘူးနောက်မှဝိပဒနာညာကမ္မဒနာညာပင်ရပါတခုမှမပါဘင်းနဲ့ဘဝနိငုံရှုပ်သွွားကြတဲ့တွေးဟိအောမကကုသို့ညှတာရှိသောပုဂ္ဂိုလ်ရဲ့တန်တန်မှာအဲ့ဒီကုသို့ကအကျိုးပေးခွင့်ရယင်သူဂရိဘုံဘောရို့ပေးပါရဲဒါဗိမဲ့အဆိုင်တန်ကဒီချိန်မှာပါတဲ့အတိုင်းပဲလူဆိုင်မရှိတော့ဘဝတွေအဲ့ဒီပုဂ္ဂိုလ်မြင်ပါလားခေါနော် တု ర్య 아이ပုထုစံပုဂ္ဂိုလ်တိုင်းရှေ့ဆက်သွား။နိေယောကူအာဘောဟာမူသောနိန္ဒာပေါ့တဲ့အာရောဘအာရောသူသောတိရိဘာဖြစ်သောပရိသေရိယောပုဂ္ဂိုလ်။အဲအာလောဘအာရောသ။အဲ့နှစ်ပါးဖြင့်ပရိသန္ဒီနေသောပုဂ္ဂိုလ်။မဟာဝိဘက်ညာနာဝိပယုတ်စိုက်ဖြင့်ပရိသန္ဒီနေလာသောပုဂ္ဂိုလ်မျိုးကိုတွေ့ရပုထုစံခေါ်ပါသည်။ မာဝိပ္ပဉာဏဝိပုစိလေးခုတခုခုပြန်ပရိပန်နေတဲ့အဲ့ဒီတွေ့ရဲ့ဖုဒုဆိုင်ပုံကောမှာအာလောပါအာရဒါဆိုတဲ့ဟဲ့နှစ်ပါးပဲရှိတယ်။အာမောဟဟဲ့မပါတိအတွက်ကြောင့်သူကဗါလဲတွေ့ဟဲ့ဟောဒီမှာတော့တိရေတုကကုသလံတွေ့ရေတုကမောမကံဆိုတဲ့ပု္ဒိကအသိဉာဏ်ထဲမှာကြက်ဖုတဲ့ပုံကိုယ်ပါဠိမြေတိဘဝတွေ့ရဲ့ပဋိသန္ဓေဂျူကပေးတာရှေကပြောခဲ့ပြီးတိရဲ့ကုသိုလ်ကုသိုလ်လောက်ဆိုင်က gain နဲ့ gain ညှောထုံးညှောတတ်မှယုံကြည်မှုဆိုတဲ့ ညာနာပံပြကုသိုလ်ဖြစ်ကြရင်လည်းပဲရှင်းအောင်နဲ့တန်းအကုသိုလ်ခြံရထရင်အဲ့ဒါပါတိဟိတ်ဩကာသလာဩမကာလာဩမကာရုံညာတယ်နော်ဩမကာတိရဲ့ပင်ဖြစ်စေကမှုလေရှင်းအောင်နဲ့တန်းအကုသိုလ်ခြံရထတဲ့တိရဲ့ဩမကာကုသိုလ်နဲ့ကုသိုလ်ပြုစဉ်ကညာမဆိုင်သောညာနာဝပယကုသိုလ်မှရှင်းအောင်ကုသိုလ်ခြံရထရင်တွင်ဟိတ်ဩကာသဒီတော့တိဟိတ်ဩမကာဆိုတဲ့ กุโตเนดุเหองค์ไกฐะโซเดกุโตอโจเปขွင့်ยะบีเฮซโลชีเยဟောดิกามอสระปุงมาบาเพลล่ะเนาะดุเหปกโกฮาล่ะดุเหปกโกဖြစ်တယ်ပြောပြီးပြီးปฏิมันเนี่ยจోก็มาดุเหဆိုပဲแม้ဘဝတိအရှင်ခါကာလမှာတိတ်ဘဝပရာပရိယပေါငမကုโตကအာကောင်းရင်ဒီဘဝမှာသူว่าဗျာရိုဝါရှင်တာတဲ့ပုဂ္ဂိုလ်အစတိအကောင်လုံးပြင်နေတယ်เนาะအဲ့ဒီပဲသောသောကိုဘာညာနဲ့ส่งပြရမြင်ไปมาတော့ဘယ်လုံးมาไม่ဖြေနိုင်อูသောသောกัลยาณမိတ်ကောင်းสุยกอง အထောက်ပံ့ပရာပရိယကံအထောက်ပံ့ပေးလိုက်ရယ်ကိုကမလွတ်တတ်ပြီမြတ်စာပညာရှိတွေမှုဝီးလို့ဖြောင်းတိုင်တဲ့လန်ခီသွားလို့ရတယ်နော်အဲဒါပြောတယ် gain 70ပါအာလောကအာလောကအံဘောဟာပုသောဉာဏိနာပါသောထေယုံမဖြစ်တိသေတိရောပုဂ္ဂိုလ်ယံအာဟုတိအာသံနဲ့ကိုယံနိုင်တော့အောင်ဉာဏ်စက်တဲ့ပုဂ္ဂိုလ်တို့ဒီအဲတည်းရဲ့ပုဂ္ဂိုလ်ဆိုတာပရိတန်ေကိုကမာဝိဘက် နာဏ်ညာနာမှန်ပယုတ်စိတ်၄ပါးတပါးပါးဖြင့်ပဋိပန္နေနေလာတဲ့ပုဂ္ဂိုလ်မျိုးဟာအလိုပါအာရုံသာအာမောဟဆိုတဲ့ဟိုက်၃ပါးနဲ့ရှင်းပြီးကြသူကိုယ်ပါလဲတိဟိတ်ပုတ္တစဉ်ပုဂ္ဂိုလ်လို့ခေါ်တယ်။ဒီတိရဲ့ပုတ္တစဉ်ပုဂ္ဂိုလ်ဖြစ်စေတတ်သောပဋိပန္နေပြည့်တဲ့သောကုသိုလ်ကံတီကုသိုလ်လုပ်ဆိုင်ကကံနဲ့ကံညွထုံတို့မျိုးမှာတဲ့ဝင်ယုံကြည်မှုဆိုတဲ့ကမ္မတရားဉာဏ်ပညာနဲ့ရှင်သောညာနာသံပယုတ်ကုသိုလ်လေဖြစ်ရမယ်ရှင်းအောင်နဲ့တန်း ကုသို့ခြံရံသောဥက္ကဋ္ဌကုသို့မျိုးလေးဖြစ်ရပါပဲအဲ့ဒီတိဟိဥက္ကဋ္ဌကုသို့မျိုးဖြစ်တဲ့ပုဂ္ဂိုလ်သည်ဘဝမှာဘာဖြစ်တော့ဉာဏ်ပညာแท่မြက်တဲ့แท่မြက်သည့် rowData ကြောင့်တရားအားထုတ်ရဇန်ရရနိုင်တယ်မယ်လေ့ရနိုင်တယ်ပို့လေ့ရနိုင်တယ်ဒါပဲเนาะအဲ့ဒီခြင်းမှာမှတစ်ခါအမျက်ဆုံးကုသို့ကတိဟိဥက္ကဋ္ဌကုသို့ထဲမှာအမျက်ဆုံးသည်၄ခုရှိနေတယ်เนาะ၄ခုရှိတဲ့ထဲမှာဘယ်ကအကောင်းဆုံးတော့ ဝမနသာသာကိုညာနာပံပယောအသင်္ဟာရိကစိတ်เนาะအဲ့ဒီကုတ္တုံမျိုးဖြစ်အောင်လို့အဲ့ဒါကဘဝတိုင်းဘဝတိုင်းမှာပူ၍ပူ၍တက်ကြွတယ်เนาะသူမျိုးခိုင်းมาလုတ်တဲ့စိတ်တိုင်းမျိုးမပါလာတော့ဘူးကိုယ်တိုင်ပဲနောဌာနမှာပါလဲချေကနေပြမမမမကောင်းစားလုရှင်တယ်တက်ကြွရှင်တယ်အဲ့ဒီပုံစံမျိုးတွေဖြစ်လာတယ်အလွန်အထက်မြတ်ဆုံးဖြစ်သောတည့်ရဲ့ပုဂ္ဂိုလ်ဆိုတာကကိုပရိသန္နေနေတဲ့နေရာမှာလည်းပဲ တည်းရဲ့ပုပ်ပုပ်ကိုပြဋိသန္နေသည့်ညာနာပံပျောပြဋိသန္နေသေးမှာဘေးပြဋိသန္နေကအာကာဆုံးတော့သမနာသာသာကောညာနာပံပယောအသင်္ခာရိကမဟာဝိဘေစိတ်ပဲနော်အဲ့ဒီစိတ်ဖြင့်ပြဋိသန္နေနေလာတဲ့ပုဂ္ဂိုလ်တွေကဘဝမှာဘေးနေရာမှာပဲကြည်လိုက်ကြည်လိုက်မခေါ်မကပ်နေရာမှာအဟံပထမအဟံပထမငါသည်ပါလေရှေ့ကပဲဖြစ်ရမယ်ပထမပဲဖြစ်ရမယ်ဆိုတဲ့အဲ့ဒီလိုတက်ကြွတဲ့စိတ်တွေဖြစ်လာတတ်တယ်။အဲ့ဒီပြဋိသန္နေကျိုးကိုပြဖို့ဆိုတာလေလုပ်ရတဲ့ကုသိုလ်ကောင်းမှုကံအလုံသိသမနာသာသာကော ညာနာပါပြအသင်ခါရီကဆပြောင်းဒါအမိမာသဘောနားလိပြဖြစ်ဒီအတွဲကြောင့်ဘောပေါ့ပြနော်ဒီအချိန်မှာဥစဉ်အလိုလိုပြပုတ်ဆရာတော်လို့ခေါ်ခိုင်းလို့ရပြဟုတ်လားဥစဉ်လိုချင်တာကအရှင်ကတိုက်နေနေပဲနောက်ထပ်나이ဝက်မြတ်တိုးပြီးတော့အရှင်ပြနေတိုက်ကောင်းมาပဲခုကိုကျွန်တော်လာရှားသွားတယ်6နိုင်ထိရတယ်တယ်မစောဘူးငါစိုက်ဆိုင်တာအလိုပြသေးတယ်ကြိုင်တဲ့အရှင်မပြဲဘူးနော်ဒီအရှင်ပြတယ်ဒီအရှင်ပြတယ်ဒီအရှင်ပြတယ်အဲ့လိုပဲပြောပါအရှင်အမြဲခန်းတည်းမပြဲဘူး အဲ့တော့အခုဒီမှာလို့ပေါ့ခဏလေးပဲအလိုလိုပြည့်မြည်ရတယ်တကယ်ရှိဥစ္စာမပြည့်ဘူးအခုလည်းပဲဗာနဲ့သွားကြည့်လဲဆိုမက္ခဏပုဂ္ဂိုလ်တပုံဆိုင် ਨੇ ဥပမာပြားတယ်မကဲရှိတဲ့စားနေဥမပြားတော့မယ်မက္ခဏပုဂ္ဂိုလ်ဆိုတာအကြကြီးမဟုတ်ဘူးဟုတ်လားမက္ခဏခိုက်တမ်းမှာအခုခောက်လိုက်တဲ့အတန်းကြီးစက်ကံမိုင်းတော့မရှိဘူးနော်စက်ကံတဝက်လောက်ရှိမယ်အဲ့ဒီလောက်တော့မကြဘူးတရားဘာနုံကျန်သုံးဘာမျိုးအားထုတ်လို့ကွရတရုံညာရပြင်းတဲ့တပြိုင်နဲ့ဟိုဘက်မှာပါလဲ တရားပြန်ကြရွေးစိတ်တိုင်းနေပါနဲ့မာလာမိတာဖုတုစနကွတာမိပုနာအရိယာကွတာပြရပါပြီနော်ကမ္မထမိတ်ပါအဲ့ဒီထည့်မှာတရားမောင်ရဲ့ကျင်းသုံးပေါ်မြအားထုတ်တဲ့ပုံကိုဒီဘုံငါစနမကောစနမနောရာဝဇံရိကဥဇာနုံနကွတာဘူးဘောပဲမှာမဲဆိုးတခြင်းပြီးမှပါလဲဖိုးဆိုးတွေကျိုးတယ်ကွရတရုန်ညာခိတ်တန်လောက်ကပဲစာပြိနိုင်ပြန်ကိုအရင်ပြပြီးဒီဘက်မှာသွားတာပါဒီမဲဆိုးတခြင်းပဲဆိုးတယ်တခြင်းဆိုးတဲ့ဆိုးတဲ့အရှင်ကာလာကိုဘာနဲ့တိုက်တမ်းပါလဲအနိကာစုံဒါနဲ့ခောက်ပြလိုက်နော်အဲ့ဒါတသက်ကတော့မရှိသေးဘူး အဲ့ဒီဒဇက်ကံရင်ခနာကလေးပဲစိုက်တဲ့ခဏတစ်ချက်ကာလာမှာပဲပါလေမက္ခဏပုဂ္ဂိုလ်ဖြစ်တယ်အဲ့ဒီမဆိုးတဲ့ရှင်ဆိုပြီးနတ်တဲ့ဘ ೇನೆ ဒီမှာပါလေကိုဆိုဆိုပြီးတဲ့နောက်ပိုင်းမှာသူကဘေးထင်မှသွင်ရအောင်တော့တာပါဆက်ဖလာတန်ပုဂ္ဂိုလ်ထင်မှသွင်ရတယ်တော့တူတဲ့တော့တာမှာပုဂ္ဂိုလ်ကလေတရားဘာဝနဲ့ကျဉ်းသုံးဘာမျိုးအထောက်လို့ရာဂရောသာမောဟကိုခေါ ంప အောင်အနာဂတ်မျက်ဖြင့်ပေတတ်တဲ့အချိန်မှာဗာပြေနော်အနာကံအဲ့မဟုတ်တက္ကရာကံဖြစ်သွားတယ်အက္ကရာကံမျက်တက္ကရာကံဖြစ်တဲ့အချိန်ကမက္ခဏဖြစ်တဲ့အချိန်ဒီလေးပါလေပေတတ်တဲ့အချိန်ကလေးဘယ်လောက်နော်စိုက်တဲ့ခဏ တစ္ချက်ပဲဟုတ်လားမေကရပင်ညာတကင်မရာဇောတခြင်းပဲဇောတယ်နော်အဲတခြင်းဇောပြီးတဲ့နောက်တခြင်းနဲ့ဟိုဘက်ကြဘာဖြစ်သွားတော့တကရကန်ဖြစ်သွားတယ်တကရံပုဂ္ဂိုလ်ကလည်းထို့တူပဲဒါကြောင့်မေကရံပုဂ္ဂိုလ်တိဘဲတော့တော့လူတိုင်းရှင်ပါတယ်ဆွမ်းကတ်ရှင်ပါတယ်ဆိုတော့သောတမတကရံအနာက ඵ လထံပုဂ္ဂိုလ်တွေငရုမေကရံပုဂ္ဂိုလ်ပဲလူမဲ့တမ်းမဲ့ပူဇော်မဲ့ဆိုပြီးလို့ပူဇော်ရမှာလည်း gain ပြောစမ်းမအောင်ဒုက္ခရောက်ပြီဟုတ်လားဒုက္ခရောက်ပြီဒီတော့ အတားရတ mm ဲ hmm. ့ကတတိပြ well, so it it its its ေထတာပြောတာဒါတွေကြံလိုက်มาဆိုလို့ကိုကျွန်းเนอะအထူးကျစုတင်တယ်ဟုတ်လားနိုင်ဝတ်တော့လာတော့ပြေတာဥစဉ်လုံးလုံးစဲ့လူတွေပြည့်ဖြစ်သွားပြီอืมကြံတဲ့အချိန်ကလည်းမပြည့်ဘူးမပြည့်လို့လည်းပဲဒီလိုပဲဟုတ်လားဟောနေရတာပြောနေရတာပေါ့ဒါပဲရှိတာအခုပါကပြောရမှာတာမက္ကရံပုဂ္ဂိုလ်ကိုအကဲရဲ့လူချင်းတန်းချင်ဆိုလို့ရှိရ ဥပမာသောတာပတ္တိမဂ္ဂနာပုဂ္ဂိုလ်ကိုတပည့်တော်လှူခြင်းလားဗျာပူဇော်ခြင်းလားဗျာဆိုလို့ချင်းမဂ္ဂနာပုဂ္ဂိုလ်ဆိုတာကတော့တွားပြီးပူဇော်ဖို့လိုစိတ်အာရင်ပြုနေတဲ့အရှင်ကလေးအတွက်မှာပဲသူကမဂ္ဂနာမဟုတ်တော့ဘူးတဲ့ဖြစ်နေဗျာတော့ផលနာပုဂ္ဂိုလ်ရောက်သွားတယ်အဲ့ဒီပုဂ္ဂိုလ်မျိုးပူဇော်ခြင်းလို့ရှိရင်တက္ကိဏဝိဘင်္ဂသုတ်ထားတာဖွင့်ပြထားတာကအဲ့ဒီမှာကောတိယတိတရဏံဂတောဥပဒကောပြီသောတာပတ္တိဘလတိုက်စိတ်ကရိယာပြိပဏ္ဏနာမတတ်မင်းဒီနာဒါနာပြေသင်အပမေယံပြန်မဖွင့်တော့ဥပရိပဏနာသာပါဠိကျဆိုတာရှိတယ်တက္ကိဏဝိဘ အဲ့ဒီဒကိနာဝိဘံကပုံမှာမိထွေးတော်ဂေါတမီကိုအကြောင်းပြုပြီးခေါ်ကြထားတဲ့သုတ်နံတွေမှာဒီအပိုင်းပါနေတယ်နော်အဲ့ဒီမှာဂေါတရာအောက်ထင်စုံအပြင်တိတနာနာကတော့ဟောအဲ့ဒီမှာဂေါတရာတိတနာနာကတော့ဘုရားတရားသင်ကားလို့ဆိုတဲ့ရတနာ၃ပါးအပေါ်မှာတကယ့်ပတ်ဝန်းရုံကြည်နေတဲ့ဥပဒကပိပန်းတရားလေးပဲပောဒါပတ်တိဖလားတသိစီကရိယာယာတကေပောဒါပတ်တိမြတ်ကိုရမလို့အတွက် တရားပေါ်အနန္တလုံးကျင့်သုံးပွားများအားထုတ်နေလို့ရှိရဲအဲ့ဒီပုံကဘာလဲမေခရံအရာမှာပွင့်ပြီးတော့လှူတန်းပြလိုက်ပါတို့ပါနော်အရိယာတော့ဖြည့်ပြီလားဖြည့်တော့မဖြည့်ဘူးမဟုတ်ချသောတာပန်တို့မဟုတ်ဘူးမဟုတ်ဘူးသောတာပန်ကြီးမေခရံတော့မဟုတ်ဘူးသူ ਨੇ ဘာလဲအနိက္ခဆုံးပုံကအဆင့်တန်းကဒါပဲရှိတယ်ဟောပတ်ဆိတ်တက္ကနာတစ်ချက်ကြိုသွင်းတော့လဲဟောပတ်ဘေးရောက်သွားတော့သောတာပန်ဖြည့်သွားမှာဆိုတော့သောတာပန်ပတ်ကြီးမေခရံပုံကောမှာဒီပဲတော့လှူတန်းပါရရှင်လူတန်းရှင်ပါတယ်ဆိုတော့ကံသိက္ကတာအဲ့လိုကြံပမ်းပြီးတကာတကာမှာလျှောက်လာလို့ရှင်ဦးဇန်တို့ကပါညွှန်းရမှာတော့ တရားဘွာနာတကယ်ဘုရားတရားသင်္ခါစတဲ့ရတနာ၃ပါးတရဏကုန်တိနေရပုဂ္ဂိုလ်တူတယောက်ကတကယ်မဲ့ညာဘုံညာဆိုတဲ့ကောင်းမြတ်သောခြင်းဝါဒီပဲကြံ့ကြံ့ကျူကိုအာထုံနေတဲ့ယောဂီပုဂ္ဂိုလ်တူကိုကဲမေမဲခရံပုဂ္ဂိုလ်လှူခြင်းဟောဒီပုဂ္ဂိုလ်သွားပြီးလှူပါဒါပဲညွှန်စီရရှိတယ်အဲ့ဒီအလူဟာလေတသမိန်ဒီနာဒါနာပိအသက်ရှင်အဘမေယားဘာလဲအဲ့ဒီလူဟာလေအချိုးတရားသည်တန်ရှာအပြင်းပါလဲရေတွဲရေမရဘူးပုဂ္ဂလိကဒါနာအလူစင့်မြို့စိတ်လေးမြို့ဘုရားဟောတာတယ်အဲ့ဒီစိတ်လေးမြို့ထင်းပါ ပဒပတိမေကရံပုဂ္ဂိုလ်ကိုလှူတန်းရတဲ့အလှရဲ့အကျိုးအားဒီလိုရှိတယ်ဆိုတဲ့အပိုင်းမှာဒါနဲ့ပြထားတယ်မေကရံခိုက်တ္တမှာသွားပြီးလှူဖို့ဆိုတာကလူပဲဝတ်တီးတကောက်ကန်လိုက်တာနဲ့ဟောကပုဂ္ဂိုလ်ပဲရောက်သွားတာဟောဖော်ရောက်တော်တာပုိုလ်ပြေလုံးလုံးမရဘူးအဲ့တော့ဒီလိုပဲတကယ်အားထုတ်နေတဲ့အရှင်ကာကလာမပေါ့ကိုယ်ကိုရရှိစေချင်ဖြစ်သောမဲ့ကိုရအောင်ဖော်ကမဟုတ်ဘူးသဒ္ဓပတိမဲ့ကိုရအောင်အားထုတ်နေသောပုဂ္ဂိုလ်ကိုပဲနေရင် ဘုံဘောအရင်ပြပြလှူတန်းရဲအဲ့ဒါပါလေမက္ခရံပုဂ္ဂိုလ်လှူတန်းတာပဲသောတာမှာပြပြတော့ပုဂ္ဂိုလ်တရားဟာလေဒီနိုင်မနေဘဲမနဲ့တကယ်တက္ကရာဂံမိမက်ဖို့ရဖို့အတွက်တကယ်ဝိပဿနာတရားပွားများခြင်းကိုဆက်လက်အားထုတ်နေလို့ရှိရယ်အဲ့ဒီပုဂ္ဂိုလ်သည်မက္ခရံပုဂ္ဂိုလ်ရမှာတည်နေပါတယ်မိမဖွင့်တော့တက္ကရာဘုရားတုံးမှာဖွင့်တယ်တတိတတိပေးတဲ့တာပါတရှုကကတိကသာဖလာနာပုဂ္ဂိုလ်ပဲပူနေရ거야မဟုတ်တော့မက္ခရံပုဂ္ဂိုလ်ကိုပဲပူဇော်ခြင်းလဲဆိုရယ်အဲ့လိုပူဇော်လိုက်ပါတဲ့အဲအောက်ဆက်သွန်ကိပုဂ္ဂိုလ် လေအောင်ဒီမှာစာလုံး၄မှနေတယ်ဟုတ်လားတိက္ခာဆိုတဲ့စာလုံးကာကြီးကိုပြန်ကြည့်ပါတိက္ခာတီလ္လတိက္ခာသမာဓိတိက္ခာပညာတိက္ခာဆိုတဲ့တိက္ခာ၃ပါးကိုကျင့်စေဖြစ်တော်ဆိုတဲ့ဒီဇာတ်လမ်းပါတယ်အဲ့ဒီနောက်မှာအရိတဖလားထံပုဂ္ဂိုလ်မှတစ်ပါးဆိုတော့စာလုံးဆက်နေတော့ဒီကျင့်စေဖြစ်သောဝိဒေသနာသည်အရိတဖလားထံကိုအထွတ်ပြုနေသလားနောက်အာရိယပုဂ္ဂိုလ်8ယောက်ကိုအထွတ်ပြုနေသလားဆိုတော့နောက်အာရိယပုဂ္ဂိုလ်8ယောက်ကိုအထွတ်ပြုတယ်ဒါကြောင့်အလင်းမှာလဲသေးခွင့်ထားမှရမှာ อรหัตตผลทานปกโกมาตบจันဆိုတဲ့စကားလုံးอรหัตตผลทานปกโกมาတပါးဒါကို봐လောက်အောင်မနော်လက်သေးဝင်နဲ့ထားလိုက်ဖတ်သွားမှကตีฬาไตขาตมะริไตขาปัญญาไตขาဆိုတာไตขา3ပါးကိုเจန်စိဖြစ်သောอริยะปုก္ค9อย่างทีนะเนาะไตขาปုก္คဘာသူမပါတော့อรหัตตผลทานออกကอัตไตขา တိလာသမารိပညာတိုက်ခတ်သုံးပါးကိုကျင့်ဆဲတယ်ဒီမှာလေးပဲအထက်ကစာကိုကွန်ပျူတာထဲကိုခေါက်ပြီးကူးသွင်းလိုက်တဲ့သဘောရှိတယ်ကျင့်စင်မှုတော့ပဲဖြစ်သွားတာကျင့်ပြီဟုတ်လားတိလာသမารိပညာတိုက်ခတ်သုံးပါးကိုကျင့်ကြံကျူးကိုအားထုတ်ပြီးဖြစ်တော့ဆဲဆိုတဲ့ဣစုပန်စကလုံးမသုံးနဲ့အနဲ့သုံးပါတော့အတိတ်ပြီးဆိုတဲ့စကလုံးနဲ့သုံးပေးပါခွန်ပါပဲပြန်ကြည့်မိတယ်နော်အဲ့တော့စာအုပ်ကဒီကိုရင်စာမူရောက်လာတာကိုဒီကြမ်းမဥစံကိုစာကိုစာအုပ်မှတိရတာနော် အဲ့တော့တိရသမာရီပညာတိုက်ခါသုံးပါးကိုကျင့်ပြီးဖြစ်တော်လို့ပြီးဆိုတဲ့စကားနဲ့သုံးမိပါအရတမလနာပုဂ္ဂိုလ်သည်ကျင့်ပြီးဟုတ်လားခီနာဇာတိဝိသတန်ဗြဟ္မစရိယကဏ္ဍကရဏီယံစတဲ့ပုဂ္ဂိုလ်ပါလေဟုတ်လားဇာတိပရိသန္နေနေမှုသည်ခီနာကုန်ပြီးဗြဟ္မစရိယကျင့်စရာမှန်သမျှတိုက်ခါသုံးပါးကိုလေဝိသတန်ကျင့်သုံးပြီးပြီလို့ ဘုရားရှင်ကအတိတ်နဲ့ဟောထားလားပြဆိုပွားနေတယ်ပြဆိုအတိတ်ကာလနဲ့ဟောထားတယ်အာသိခဘုက္ကသယနာဘုက္ကိုဒါကြောင့်ပြီးဆိုတဲ့သကလုံးနဲ့ဒီမှာသုံးရမယ်။ဒါကြောင့်သီလသမထိပညာသိခသုံးအောင်ကျန်ပြီးဖြစ်သောအရိတာဖလာဏပုဂ္ဂိုလ်ကအာသိခသီလသမထိပညာသိခသုံးအောင်ကျင့်စေဖြစ်သောအောအရိယဘုက္ကိုခဏရကိုဖော်လို့ခော်တော့သိခလို့သိခနဲ့အာသိခအဲ့ဒီတည်းမှတိရဘုဒ္ဓစံပုဂ္ဂိုလ်ကိုလည်းဒီတည်းမှတွန်းနိုင်နော်ပိခစဉးတည်းမှတွန်းနိုင်တယ်။သူလည်းပဲပိခစဉးတည်းမှတွန်းနိုင်တယ်ဒီတည်းမှတိုက်ဟိတ်တည်းမှတက္ကိမညံဘုံညာ ရာချောင်းဖြစ်တဲ့အတဲ့ကိုမကျဲမနေတဲ့တိရဖုလူဇန်ကတော့တိုက်ခါထဲမှာမပါဘူး။နော်။တကယ်ကျဲနေတဲ့ပုံကိုပဲထဲမှာသွင်းရတော့တိုက်ခါထဲမှာသွင်းယူနိုင်ပါတယ်။ဒါလေးပဲထားရကြရဲဖွင့်တယ်နော်။သတိထားခဲ့ဖို့။ဒါကြောင့်တကယ်ကျင့်ကြံကြွက်ပေါ့အားထုတ်တဲ့ပုံကိုနဲ့မကျင့်ဘဲနဲ့တိရဖုလူဇန်လောက်မှာနေတဲ့ပုံကိုနဲ့ဆိုရင်ဘူးကသာတော့လောကုတ္တရာနေပြီကကျင့်တဲ့ပုံကသာတယ်။အချိန်နောက်ဆက်ပါကြံသေးတယ်။ ဘီလောစနာပလောစနာကျင်နာလောကောပြက်တအပြားပြက်တခဏခဏပြက်တအပိတန်ပြက်တတဲ့သဘောရှိတဲ့အတွက်ကြောင့်ကာမရူပအရူပဆိုတဲ့ဘုံ၃ပါးမှာရှိနေတဲ့တေဘူမကယုတ်နံတရားတွေအလုံးကိုဘာလို့ခေါ်တော့သင်္ခါရာဟုတ်လားသင်္ခါရာလောကလို့ခေါ်တယ်ဒီတော့မိမိတို့တကယ်ရှိမှ بواмян အထောက်ရမှာကသင်္ခါရာလောကအမြာသောယုတ်နံတရားကိုပဲပါရှိရမှာလို့ဖြစ်ဖြစ်ရှိရမှာဟုတ်လား ဝေင်္ဂါရ၊ပင်္ဂတလို့ခေါ်တဲ့ဒီခဏခဏပြက်တတ်အပိတန်ပြက်တတ်သောသဘောမရှိတဲ့တရားတွေကမှာလက္ခဏာ አይ သုံးချက်တည်းပြီရှုမြင်ပေါ်မရဘူးဆိုလိုတာမဟုတ်ပညာတရားဘုံမှာချူရမှာလည်းမဟုတ်ဘူးဒီပါလဲနန္တရားယုတ်တရားဘုံမှာပဲပါလဲမပြည့်စုံနေစစသည်ဖြင့်ရှုမရမင်းအဲ့ဒီလိုရှုမဟူ့အတွက်အပိတမသင်္ခါစာကပေးလိုက်တဲ့အပိတမပညာကပေးလိုက်တာကခန္ဓာ၅ပါးဆိုတာကအခုလိုမျက်စိဖြင့်မြင်ရတဲ့ခန္ဓာကြီးကိုဆိုလိုတာဟုတ်လား မဟုတ်ဘူးအခုသင်္ချာပို့ချနေတဲ့အခါမှာမိမိတို့သန္နာမှာတတိပြာဏတကူသောစိတ်တော်ဘာဝိရိယပြာဏတကူသောစိတ်တော်ဘာသတ္တပြာဏတကူသောစိတ်တော်ဘာပညာပြာဏတကူသောစိတ်တော်ဘာဒီအာယုံပေါ်မှာတင်ညီနေပါလဲသမာဓိပြာဏတကူသောစိတ်တော်ဘာညောင်ညောစွာဖြစ်နေတယ်အဲ့ဒီဖြစ်ပေါ်နေတဲ့ကုသို့စိတ်တော်ပိုင်းနဲ့အတူဝိညာဉ်နဲ့ဒဝါသောစိတ်တစာရညောင်ညောစွာဖြစ်နေတယ်ဒါ၄အလုံးခန္ဓာဝယ်လိုက်လို့ရှိရင်ခန္ဓာ၅ပါးအခုဖြစ်ပေါ်နေတဲ့ကုသို့ခန္ဓာ၅ပါးအားဖြင့်သင်္နာခါမှာကဟိုဘက်ကိုရောက်သွားပြီဆိုရှိသေးလားမရှိတော့ဘူးဟုတ်လားအဲ့ဒီကြတော့ဖြစ်ပေါ်လာတဲ့ခန္ဓာ၅ပါးသည် ဒီယခုဖြစ်ပေါ်နေတဲ့ခန္ဓာ၅ပါးမှာဘူးဒီယုံဏ္ဍတို့ရဲ့ခန္ဓာ၅ပါးသဘောတရားတို့ရဲ့အတိဖြစ်လိုက်ပြန်လိုက်ဖြစ်လိုက်ပြန်လိုက်ဒီသဘောမျိုးရှိတယ်ဆိုတာကိုဉာဏ်မျက်စိဖြင့်မြင်မှပါဖြစ်မှတာတကယ်ကိုအနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာရှုမှတ် بوا မြတ်အားထုတ်လို့ရတယ်ဒါကြောင့်ဘုရားရှင်ကကုသလအနိစ္စတော့ဒုက္ခတော့အနတ္တတော့ဝိပဿနာတရားနာပဲလုံလုံသီလပဲစောင့်တည်စောင့်တည်ဘာဝနာပဲ بوا မြတ် بوا မြတ် မိမိနုတ္တန္တမှာဖြစ်ပေါ်နေသောဒါနာစေနာပြာဏတဲ့ကုသိုလ်စိတ်တို့ပိုင်းနဲ့စိတ်တစားရုပ်တီလစေနာပြာဏတဲ့ကုသိုလ်စိတ်တို့ပိုင်းနဲ့စိတ်တစားရုပ်ဘာဝနာတရားပွားများကျူးအာထုပ်တဲ့အခါမှာလေဘာဝနာမြညာပြာဏတဲ့ကုသိုလ်စိတ်တို့ပိုင်းနဲ့စိတ်တစားရုပ်တွေအားလုံးကခန္ဓာငါးပါးတွေအဲ့ဒါတွေအားလုံးကိုသင်္ချုံပြီးတော့ကုသလနေသတ္တဒုက္ခတောအနိတတောဝိပဒတိကုသလမိမိတန္တမှာဖြစ်ပေါ်နေသောဒါနာနဲ့ပတ်သက်သောကုသိုလ်ခန္ဓာငါးပါးတီလာနဲ့ပတ်သက်သောကုသိုလ်ခန္ဓာငါးပါး အောနာတရားနဲ့ပတ်သက်သော بوا မြတ်ကိုအားထုတ်တဲ့အခါဖြစ်ပေါ်လာတဲ့ကုသိုလ်ခန္ဓာ၅ပါးမြည်တိကုသိုလ်ခန္ဓာ၅ပါးပဲဖြစ်စီအလုံးအပေါ်မှာအနိစ္စတော့ဒုက္ခတော့အနတ္တတော့မမြေရှင်အနိစ္စဆင်းရဲခြင်းဒုက္ခအစိုးမြအနတ္တပါပဲရေလို့ဝိပဿနာဘာလို့ရမှာလဲကျုမှာ بوا မြတ်အားထုတ်ပြီးတော့နေရမယ်အပိဓမ္မာကပေးတဲ့ပညာသိလို့ပြောရတော့နော်ကိုကမှမမလို့သိတာကိုနော်ဒီတဲ့ بوا မြတ်အားထုတ်ပဋ္ဌာန်ပါဠိတော်မှာဒီကနေရပြီးမှဒီဖက်ကကောင်းတော့သွားမယ်ဒီတဲ့မှာတောင့်ဆောထားတာပဋ္ဌာန်ရဲ့သဘောတရားကိုလေ အကျင့်မပေါ်ချန်နေတောင်မှသဘောတရားပိုင်းကိုဟုတ်လားဟောပေးပါပြောပေးပါဘုရားဆိုပြီးလောက်ထားတော့ဥပဇဉ်ကဘွားကြတယ်မှာအချင်းကလည်းမရှိတယ်ဘုရားသင်္ခရလောကဆိုဥပဇဉ်အောင်ဆက်တွေ့ခန္ဓာတော့အကုန်ပြီးသွားပြီမလားဟမ်ပြီးသွားပြီဟောဘဲကနင်းနေလို့ပြောရမှာပထံသဘောတရားကိုနော်ကံဒီထဲမှာပထံဆိုဇေယဘယ်လောက်မှပါဘူးစာမြင်လားလှမ်းကြည့်တော့ပြည့်စုံဖိုင်မှာပါလိမ့်မယ်ဂျုံတဲ့နေရာကမှုပြီးပြောပါမယ်ဩစာမြင်နာ20နှစ်နောက်ဆုံးစအောင်ပါ hoveravelashi မှမသိဘူးဟုတ်လားမစင်းနဲ့ရပြပြစာအုပ်ကိုမကျင့်တဲ့တော့ဥစ္စာမျိုးပြောပါမယ်ဥစ္စာမျိုးပြောပါမယ်ကျင့်အောင်ငလုံးမျက်စိအာအောင်မယ်အရင်ဒီမှာပေါ်မှာစောလို့နော်ဥစ္စာအတွက်ကတော့ကိစ္စမရှိဘူးဒီဇရာလောက်အမီရရပဲဥစ္စာပြောလို့ရတယ်ပြောတယ်အရှင်ဘုရားတော့ကပထန်းကိုဘယ်လိုလဲလှယ်ခဲ့ပါသလဲဖရာတဲ့ဟုတ်လားရှင်းတတ်တာစာစာနဲ့ရှင်းအောင်မဟုတ်ဘူးလူကိုယ်တိုင်မှလာလျှောက်တယ်အဲ့တော့ပထန်းသဘောတရားကိုပြောပြမယ်လဲလှယ်ထားတဲ့ပထန်းကစာပထန်းမဟုတ်တော့ဘူးငါပထန်းပုံစံမျိုးဖြစ်အောင်လဲလှယ်ထားပါသည်လို့ဒါပဲဖြစ်เสียရှိတယ်နော် အလှမပြောရမယ်အရာရာနာလုံတဲ့လုံတဲ့ကိစ္စနဲ့ကိစ္စတိုင်းမှာအကောင်းလုံးပါလေအကြောင်းတရားရှိရင်အကြောင်းတရားဆိုတာရှိတယ်ပထမ်းပြည့်စရာတိုင်းနဲ့ခြေလိုက်မယ်ဆိုလို့ရှိရင်တကုနဲ့တကုကျေစုမပြည့်မှုစားရှိကုန်မရှိဘူးဟုတ်လားပဋိတ္တိညုံညုံနဲ့တော့ဗာလဲကျေစုပြည့်နေတယ်ကဲအခုအဲ့တော့ဥစမ်းဒီမှာဗာနဲ့ဥပမာပြရမှာလေဒီနေ့ဓမ္မဆရာဆောင်ွင့်မှာမေးသွားတယ်နော်မေးသွားတာကပြောပြမယ်ဖိုင်လိုက်တပြီးကြတဲ့တပတ်လောက်ကပဲရှိတယ်ဆရာဓမ္မဆရာဆောင်ပြီးသွားတာစက္ကຸນာရူပံပတ္တိ၌ ဆကုဏရာယပစ္စတိယကပတ္တရိယပစ္စယုံတရားမြေတိပစ္စယတတ္တိပဲကျေစုပြပါတယ်ပြန်ပြန်တော့ပစ္စယတတ္တိကိုဖြေပါဖြေရတာဆကုဏ रूप ံပတ္တရိစွာဆကုဏမျက်စိဖြစ် रूप ံ रूपाय ံကိုပတ္တတိမြင်တယ်မျက်စိချင်းပါလဲ रूपाय ံကိုမြင်တယ်ဆိုတော့မျက်စိပြန် रूपाय ံကိုမြင်တယ်ဆိုတော့မျက်စိရပါယူရမှာလေမြင်တာရပါယူရမှာလေဒါကိုပြောတာနော်လူရဲ့အခုမျက်စွာဖ ያ ရုပ်ဘဝတို့မြင်နေကြတယ်နော်အဲ့ဒီမှာဆကုဏရာက နဲ့ရူပန်ရရူပန်ရ ਨੇ ပတ္တိရစသည်ဖြင့်ဒါတွေအစိုက်ဆိုင်ပြင်ရမယ်အဲ့ဒါကြားတဲ့အခါမှာអងကပင်ထားတဲ့ပဋ္ဌာန်လောင်းနဲ့လေ့လို့တော့မရတော့ဘူးအဲ့တော့တရားကမကြည့်နဲ့စက္ကຸນရူပန်ပတ္တိဥစင်တဲ့ဗုဒ္ဓနဲ့ပဲကြည့်ရအောင်နော်ကံပုံးတဲ့ကရိယာပုတ်ဂရင်ပုံးတဲ့ကရိယာပုတ်ညင်ပုံးဖျားကိုဂိုင်တကြားတွေဖူးလိုက်ရတယ်ညဇောဖျားကိုဖူးတဲ့ဆိုခါကပဲပဏာမပါလဲရှိကိုတဲ့စေဒနာပဏာမစေဒနာပြားထန်တော့ကုသစိတ်တို့ပါ ရှိကိုရဆိုတဲ့နေရာမှာလက်အရှိပြီးဒီနှိုင်းရှိကိုမယ်ဆိုရင်ကာယဝိညာဉ်ဟုတ်မလားနှုတ်ကဘုရားကံတော်ရွတ်ဆိုပြီးတော့မေတ္တာတရားရွတ်ဆိုပြီးရှိကိုရင်ဝစီဝိညာဉ်နှုတ်ကလည်းရွတ်မယ်လက်ကလည်းရှိကိုမယ်ဆိုရင်ကာယဝိညာဉ်ဝစီဝိညာဉ်ဒီလိုကောက်တဲ့အခါမှာဘုရားကရှိကိုသောပုဂ္ဂိုလ်တန်တားမှာပြည့်ဖို့နေသောပရမတ္ထတရားကိုချိန်လိုက်တဲ့အခါမှာပဏာမစေတနာပြားထန်သောကုသိုလ်စိတ်တော့ပဲအဲ့ဒီနေ့မှာယုံကြည်မှုတရားတရားဘယ်လောက်ပါလဲဆိုတာချိန်ဘုရားကရှိကိုခြင်းသည်ဒီလိုဒီလိုအကျိုးသက်ရောက်မှုရှိတဲ့စသည်ဖြင့်ယုံကြည်မှုကမ္မသန္တရာညာပင်ပြားရ ညာနာတိုင်းပြောလားညာနာပြောလားညာနာတိုင်းပြောစသီးပြန်ဒီတယ်သွားအဲကိုဖက်ကိုကုဘေညာနာတိုင်းပြောနေသွားမလားညာနာပြောနေသွားမလားအဲအဲ့လိုပဲသွားလိုက်နော်အဲ့တော့ဖယားကိုရှိကိုသောပုဂ္ဂိုလ်တူရိယသန္တန်မှာပြည့်ပွန်နေသောပဏာမစေတဗျာထန်သောဗါလဲညာနာတိုင်းပြောမညာမကုသို့ညာနာတိုင်းပြောကုသို့စိတ်တို့ပဲယာယီဟော့ကုသို့စိတ်တို့ပဲရရလားဆိုတော့မဟုတ်ဘူးကုသို့စိတ်ကြောင့်ပြည့်ပွန်လာသောဝိညာဉ်တဲ့ကွာသောစိတ်တစားလူလေယာယီအဲ့ဒီထည့်မှာပြင်ရတော့မေ စေကုဏာယဘုရားကိုဖူးတွေ့သောပုဂ္ဂိုလ်ဤတဏ္ဍာမှဖြစ်ပေါ်နေသောမာကုသို့စေရနာဆိုတဲ့ပြည့်စစ်တရားသည်ပတ္တိယကျန်တဲ့နာပြည့်စုံမှတရားအာဆိုရင်ဘာဟာဇာတာတာတိဖြစ်ခြေစပြုတဲ့ဏန္ဒရှင်သောမဟောစေကုဏာယဘုရားဖူးပုဂ္ဂိုလ်ဤတဏ္ဍာမှဖြစ်ပေါ်နေသောပဏာမစေရနာဆိုတဲ့စေရနာပြည့်စစ်တရားသည်ပတ္တိယ

တောဇေနာညေနသောသို့စိတ်တုတ်ပသက်သက်ပဲယူထားမယ်စိတ်စာရုံမှာပါဘူးစီရဒါသာတာနေတရားအဋ္ဌိအဝိကရ၄ပြည့်စစ်သေးပါအံ့ညမညာတံပြုတ်တာ၆ပြည့်စီအငေထေကကာမပြည့်စီသိရှတဲ့မစုပ်ပထဏေတဲ့ဘာညာကာမပြည့်စင်ကိုပူရတဲ့စေရနာပါတယ်နော်စေရနာတံပြုတ်တာနဲ့ခန္ဓာနာကာမပြည့်စင်တာပြည့်စီရောနောက်ပါပါသေးတယ်အဟာရဟုတ်လားအဟာရထည့်မှာပါလေဟတာရာဝိညာဏဟာရာ လာသည်တော့အဲ့လိုသမာဓိအားအရေထက်ကနှစ်ပစ္စည်းစူးစူပောင်းသကုဏယဘုရားရှိခိုးတဲ့ပုဂ္ဂိုလ်တဏ္ဍာမှာဖြစ်ပေါ်နေသောပဏမစေတနာကိုကုတိုလ်ကိုဒီမှာပစ္စည်းအနေနဲ့ယူရဲကြံတဲ့နံပရမိထတရားအားဆိုလို့ရှိရင်ဖြစ်ပေါ်နေတဲ့အခါမှာပထမပစ္စည်းအပ်တိပြန်ခြင်း။ဒါသာရနေတရားအတ္တိအဝိရအညာမညာတံမြို့တ္တအာရက္ခမစူးစူပောင်းရှိပစ္စည်းအကင်ရစကုဏယပဏမစေတနာပစ္စည်းတရားအနေနဲ့ယူမယ်ပတ္တိယကြတဲ့အခါမှာဝိညာဉ်နဲ့တဝါသောစိတ်ဆောက်ယူမယ်ဆိုလို့ရှိရင်နံကရုပ်ဝါဆိုရင်ဒါသာရနေတရားအတ္တိအဝိတာဒီဘက်က ဝေပျုဒ္ဒဒီမှာအငငယ်ကအာဟာရကံမှာစုစုပေါင်း5ပစ္စည်းအပ်တဲ့ပြင်ကျေစုပြုတယ်ဟုတ်လားစေကုဏာယပဏမစေတနာပြားထန်တဲ့ကုသိုလ်စိတ်တွေပဲယူတယ်ဒီဘက်ကရုပ်ရောင်နံရောင်ယူပဲဆိုလို့ရှိညအလုံးစုစုပေါင်းဘယ် ਨੇ ကသားစားနိုင်တယ်အာတိအဝိတာအကြည့်လေးဖြစ်စေအညမြတမ်းပြောတာလင်ပါတော့ဝေပျုဒ္ဒလင်ပါတော့ဒီဘက်ကအာရကံမှာစုစုပေါင်း6ပစ္စည်းဒါကတာဝန်တရားတွေနော်အဲ့တော့ပဋ္ဌိန်းလေးနဲ့သွားပြီးတော့တိုက်ကြံကမရှိတော့ဘူးလေ့လာတဲ့အခါမှာဒါကြတော့ဓမ္မဆိညာမှာပြားထန်တဲ့ပဋ္ဌန်စီစာပဋ္ဌမဟုတ်တော့ဘာဖြစ်သွားတော့ ငါပဋ္ဌာန်တို့တော့စာပဋ္ဌာန်ပြည့်အောင်တက်အောင်သင်ရမယ်။ဒီအဆင့်ရောက်ဖို့ကြာတော့တိတ်မလွယ်တော့ဘူးเนาะ။အခုဥ сэн ပင်နေတယ်။ပရိသတ်တွေဥ сэн ကိုကြည့်နေတယ်။ဥသူဆိုင်တာဘိဝန္တာတိဥသူတာဘိဒီမှာပေါ်ရှာတဲ့ပုံကိုတွေကိုမြင်တွေ့နေရတဲ့ပုံကိုနဲ့ပသက်ပြီးတော့ပဋ္ဌာန်ပြင်ကြဆုံး။ဥ сэн ရဲ့ရုပ်အုံလောက်ကိုသာအရင်ပြင်ဥ сэн သိပါလေ။ရူပယုံပြစ်စိတ္တရားဖြစ်လာတယ်เนาะ။ရူပယုံပြစ်စိတ္တရားကိုဘသူတွေကမြင်နေလဲ။ဒီပရိသတ်တွေကမြင်နေတဲ့ဆိုရင်ဒီပကွယ်တိုင်းမှာဗာစိတ်တော်ဖြစ်မှာ။ သကຸນညစိတ်တော်ဘဘောဒါပဲရှိတာပေါ့ဟုတ်လားဘူမာအောင်ပြည့်စစ်တရားသည်ဥသူစိတ်တပိကဝန္တတိခုသောခန္တာကောတရယူပါယံပြည့်စစ်တရားကဒီပကွယ်သန္တာမှာမြင်တွေ့နေရသောပကွယ်သန္တာဖူးတွေ့နေရသောပကွယ်သန္တာဖြစ်ပေါ်နေသောဘာလဲစိတ်တော်ဘပြည့်စယုပ်ပံတရားအာအာရမဏပြည့်စယတတည်မြဲကျေစုပြုတယ်ပြိုင်နေသောပြည့်စယတတည်ကြတာသူကအာရအာယုန်နဲ့ဘာလဲအာရမဏိကသဘောတက်ရောက်ကြည်တွေ့ကြအောင်ဘာဖြစ်နေသောအာရမဏပြည့်စစ်ပြိုင်နေသောပြည့်စယတတည်ထုတ်ပါဆိုတော့အာရမဏ ဒသမ။ဥเรဇာတာ။အတ္တိအာဝိကတာလေးပစ္စည်းပြောင်းလိုက်အဲ့ဒါသေချာတယ်နော်။အဲ့ဒီပုံစံမျိုးပဲအကေွင့်ရူပယုံဆက်ပစ္စည်းတရားကိုမယူခွေးနဲ့မြင်တွေ့တဲ့အခါကာလမှာနှလုံးသားထဲမှာគင်းအောင်နေတဲ့ပရိယတ္တိဓမ္မကိုပါအရင်ပြုတ်နိုင်ပြီဆိုလို့ရှိရည်ဒီဖြက်ကပစ္စည်းတရားတွေရူပယုံမဟုတ်တော့ဘူး။ဘာဖြစ်သွားမှာလဲ။ဓမ္မယုံပဲ။ဖခင်ကဖူးတွေ့တဲ့အခါမှာလေးပဲဒဂရမနဲ့ဖူးတွေ့တာပဏ္ဏပစ္စည်းအပ်ကျဆိုအာရမဏပစ္စည်းပစ္စည်းပွားနေကျေစုပြရမယ်။ အညာဖုတဲ့ပုံကိုသန္တာမြေတော့ကုသစိတ်တို့ပါနော်မျက်စိကမြင်လာတဲ့အကင်ညာကမပါပြီးတော့အော်ဒီရုပ်သွင်ကိုကြည့်လိုက်ချင်းဘုရားဆိုတာနှလုံးသားထဲမှာ1500ကိတ္တသားတို့ဝါဒနာနဲ့တဝက်ပါလဲအကုန်းလုံးပေးတိုင်းပြီးဖြစ်တဲ့ပုံကိုပါလားတိုင်းပြီးတဲ့ညာပါလားညာတို့ကပါနှမ်းပြီးတော့အာရင်ပြုတ်ရဲ့ဒီဘက်ကဘုရားတိဥသာဓမာယုံသုံးရတယ်ညာတို့ကဂုံတော်တွေကအာရင်မပြုတ်နိုင်ဘူးရုပ်သွင်တော်ကိုတောင်အာရင်ပြုတ်မယ်ဘုရားတိဥသာရူပါယုံအစင်ဒီလိုဘုရားတိဥသာရူပါယုံအစင်ညာတို့အာရင်ပြုတ်ရဲ့ဘုရားတိဥသာဓမာယုံက ဖို့မြော်သူပတ်ဝီသန္တာမှာဖြစ်ပေါ်နေတဲ့ကုသစိတ်တို့ပါအာရမဏပြည့်စရာသတိပင်ကျေစုပြုတယ်အာရမဏပူเรစားတာအတ္တိယဝိတာစသည်ပြည့်နေရတိုင်းမှာပဋ္ဌာန်းပြည့်စုံပြည့်စုံဥပ္ပါနေတဲ့ကျေစုပြုလို့မရဘူးရှိရလားမရှိဘူးအဲ့ဒါကြားရတာစာပဋ္ဌာန်းမဟုတ်တော့ဘာဖြစ်သွားမှန်းငါပဋ္ဌာန်းပြည့်အောင်ငါပဋ္ဌာန်းပြည့်အောင်မကျိုးစားရှင်ကြဘူးလားကျိုးစားရှင်နေကျွန်တော်တုံးပြီးလာကြရဒါပဲပြောရတော့မှာနော်သင်ချက်မှာသင်ပေးရှင်ပါလေအရှင်မပင်းနိုင်ပါဘူးဒီတက်အရေးကြီးတဲ့နော် သာသနာအာဇနိပုဂ္ဂိုလ်တွေမြောက်မြောစွာမွေးထုတ်ပေးဖို့တာဝန်ကဥစဉ်မတာဝန်ရှိနေတယ်เนาะဆရာသမားတွေရမျိုးလန့်ရှက်တွေသာသနာအတွက်လောဘရှက်တွေဒါတွေကိုပြစ်စီဖို့အတွက်ဘဝကိုကကိုစိတ်တားမဟုတ်သူစိတ်တားလေးပေးထားတယ်ဒါလေးမမှတ်တော့เนาะဒီအလုလောကမြေတာဝန်နေအများကြီးရှိနေတဲ့တယ်เนาะအဲ့တော့ရတဲ့အချိန်ကလေးမှာတန်ဖိုးရှိရှိအသုံးချဖို့အရေးကြီးတယ်အတေကဥစဉ်ပြောရှင်တာကအမတံကျွန်ကင်းလာစွာသောအနေဆုံးလေးတန်ရှိတဲ့ကပါဒသိပါရမီဖြစ်မှတာလင်း ဖုယတစုပွန့်ထွန့်ပေါ်ပေါက်တဲ့ကျုံခဲကျုံရဗုဒ္ဓဘာသာဒုံလဘာနဲ့မိမိတို့ကလည်းလူဘွားလူခန္ဓာကိုရရှိနေကြတယ်ရရှိနေတဲ့နေရာမှာလည်းတကယ့်ကိုဗုဒ္ဓရဲ့ပါလဲပါတို့သမီးတို့တွေဖြစ်နေကြပြီဖယပသနာကိုအရှိတီတန်းဖို့အတွက်ကိုယ်မှရှိတော့ဓာမီရလာတဲ့ဝတ္ထုပစ္စည်းပြတူတန်ရတယ်ပူဇော်နေရတယ်တရားတော်လာတဲ့နေ့ကြံ့ကြံ့ကျူကိုအတဲ့ကွန်ရရှိနေတဲ့ပုံကူတွေကိုဗုဒ္ဓသမိသားလို့ခေါ်တယ်မှန်ပြီလား မိမိတို့ရရှိတတ်တဲ့ဘဝတိဒီဘဝမှာသာသနာအဆုံးအမတန်ကြင်ကြံကြူကိုအားတကွရရှိနေတဲ့သာနာကိုချီးမြှောက်နေတဲ့အတွဲကြောင့်ကိုယ်ရရှိတဲ့ဘဝတိဗုဒ္ဓရဲ့တမီဘဝဗုဒ္ဓရဲ့ပါရဘဝကိုငါတို့ရရှိနေပြီ။အဲ့ဒီဗုဒ္ဓပါရတို့တမီတို့ဘဝကိုရရှိနေတဲ့နေရာမှာကို့မှလည်းအတန်တရာတစ်ခုအနေနဲ့စွန့်အရှေ့သူဖြစ်ပါလေရဲ့နော်။သာသနာတော်နဲ့ဆက်ဆိုင်တဲ့လုံငန်းအမျိုးသားရင်းနဲ့ပတ်တဲ့လုံငန်းတောင်း။အဲ့ဒီအများကျိုးအတွက်မဆောင်ရွက်ဘဲနဲ့ဘဝတစ်ခုကိုကို့ကျိုးအတွက်တစ်သက်သာဆောင်ရွက်ခဲ့ပြီဆိုစွ ປັນຕະລະມາဘာဖြစ်မလဲຊ່ວມເຫີဟາລາກາຍເລີສໍໄລສາມາຫມັດມິအောင်ບາເລຈົ່ງແກຈົ່ງຍະຈົ່ງແກຈົ່ງຍະຈົ່ງລະບະເວຈົ່ງລະບະເວພຸດທະຕະມີຕາພຸດທະຕະມີຕາຊິບາຍາເລຍຊິບາຍາເລຍສວນອາຊີດູສວນອາຊີດູເປັນໂດລູກະເປັນໂດລູກະອະຍາໂຈດ້ວຍອະຍາໂຈດ້ວຍມາສອງຍ່ວແບມາສອງຍ່ວແບໂກໂຈດ້ວຍຕາ 3月บา3月บาปันตระชุมีมาปันตระชุมีมาจုံเกจုံยะจုံเกจုံยะตองลบอเวตองลบอเวพุทธตมิตาพุทธตมิตาชิปาญาละยะชิปาญาละยะสวันอชีตุสวันอชีตุเตนโหลลูกะเตนโหลลูกะอเมชโจด้วยอเมชโจด้วยมะซองย wet มะซองย wet โกโจด้วยดา ဆောင်ရွက်ပါဆောင်ရွက်ပါတန်ត្រာရှင်ကြီးမှတန်ត្រာရှင်ကြီးမှဗုဒ္ဓဘာသာနဲ့လည်းကြုံကြိုက်ရပြီသာသနာရေးမှာလည်းပဲဗါလဲတကယ့်ကိုဗုဒ္ဓရဲ့သာသနာအဆုံးပါတဲ့အချင်းပြန်ချိကအားထောက်ဝန်ရတာလူသားတရားဖြစ်ပါလေကို့မှာရှိတော့ကိုပဲသေးပြန်ဒီသာသနာအရှိတီတန်းကြောက်လုံငန်းတစ်ခုခုနော်ကို့အမျိုးသားရဲ့ကိစ္စလုံငန်းတစ်ခုခုကို့ဘာသာချိန်မှန်ဖို့သာဝရပြန်ပွားဖို့တော့လုံငန်းတစ်ခုခုကိုကိုမလောက်ဆောင်ပေးဘူးဆိုလို့ရှိရင် အတဆန်လ <rul> ွသ enfin, ိတို့ကြောင်းထိုဘက်ကိုဟပါလေ။ပန်းသနာရှုံးသွားနိုင်ပါလေ။အဋ္ဌကပြောလောတာကကိုယ်တယောက်တည်းလွဲ့ရလကြောင်းကျင့်ဝတ်ဖြင့်ရောင်ရီတဲ့တည်ဟုမရှိကြပါနဲ့။ကိုယ်မရှိသောကိုယ်ဝိနေသည်ဖြင့်ကို့ပါတာကိုလူမျိုးကို့သားလားကို့နိုင်ငံတွတ်တဲ့ရတွတ်တဲ့ကြောင်းအတွဲလေးပဲအလုတ်လုပ်မယ်ဆိုတဲ့ဒီခံယူချက်တစ်ခုတော့ဦးဇင်းတို့ကဆွေးဆွေးမြင်မြင်ရှိစေခြင်းတဲ့အတ္တမာနအတ္တဒိဋ္ဌိဆိုတဲ့ဒီသကလုံးဟာအမှန်တရားကြောက်စရာကောင်းတယ် အဲ့ဒီအတ္တမာနအတ္တဒိဋ္ဌိလွန်ကဲသောပက္ကောမြသည်ကိုယ့်အတွက်သာမဟုတ်ဘူးအများအတွက်လည်းအာလုံဒုက္ခပေးတယ်အတ္တမာနအတ္တဒိဋ္ဌိဆန်သောပက္ကောတို့ရဲ့လက်ထင်မှာလုပ်ပိုင်ခွန့်ရောက်သွားပြီ해서အာလုံအတွက်ပါလဲနှိမ့်နာဆုံးရှုံးတတ်ပါတယ်ဆိုတဲ့အကြောင်းပါတာရကနဲ့မြောင်များစွာဖွင့်ဆွထားတာဇတ်တူနဲ့မြောင်များစွာဖွင့်ဆွထားတာရှိတယ်ဒါကြောင့်မိသားစုတစ်ခုနဲ့ဖြည့်စင်ရက်ွယ်တစ်ခုနဲ့ဖြည့်စင်ကျဲရွာတစ်ခုနဲ့ဖြည့်စင်နော်မြို့ရွာတစ်ခုနဲ့ဖြည့်စင်နိုင်ငံတစ်ခုနဲ့ဖြည့်စင် ရွေးရှိတဲ့အခါမှာအတ္တမာနအတ္တဒိဋ္ဌိဆန်သောပုံက္ကိုမျိုးကိုလုံပိုင်ခွင့်ရှိတဲ့နေရာဌာနမှာရွေးရှိလိုက်ပြီးဆိုလို့ရှိရင်အဲ့ဒီမျိုးอยู่อ่ะဒီတိုင်းတဲ့ပြင်နဲ့အဲ့ဒီနိုင်ငံသည်ဘယ်တော့မှမကြည့် بوا ဘအပွဲစီတစ်ခုလုံမြဆိုရင်လည်းဘာသာရေးအပွဲစီဖြစ်စေနော်ရက်ကွက်ထဲမှာလူမှုရေးအပွဲစီတစ်ခုဖြစ်အပွဲစီတစ်ခုမှာတကယ်လုံပိုင်ခွင့်နေရာကနေရာဌာနတစ်ခုကိုခန့်ထမ်းရမယ်ပုံကိုသ í အတ္တမာနအတ္တဒိဋ္ဌိကင်းတဲ့ပုံက္ကိုမျိုးကသာ ရွေးရှိခံထ ाया ရမယ်ဆိုတဲ့အကြောင်းကိုမြတ်စွာဘုရားမူချပေးခဲ့တယ်ဟုတ်လားတာမဏာဘုဆည်းကြီးတခုတည်ထောင်တဲ့ဉာဏ်မှာဟိုနေကလည်းတိုက်နာထုံးနဲ့ပြောခဲ့ပြီလက်ဝဲညာလက်ညာညာဟုတ်လားဘယ်လက်ရုံညာလက်ရုံအ धिक အာကိုပြီးတော့အလုတ်လောက်ဆောင်ဖို့အတွက်တိုက်ခွေမင်းသားထေရပင်ဥပါမပါဘူးအ धिक နေရာပြောတာနှစ်နေရာပဲရှိတယ်လက်ဝဲဖက်ကဘုသူကိုထားလိုက်တော့မောက္ကရံကိုထားလိုက်တယ်လက်ညာဖက်ကဘုသူကိုထားတော့ရှင်သာရိဘုတ္တရာထားတယ် တကယ်ကခွန်အားကောင်းတဲ့ပုံကိုယ်တွေအများစုကိုဆောင်ရွက်ပေးတဲ့ပရိဒါဝစိတ်ဓာတ်ရှိတဲ့ပုံကိုယ်ဒါကိုရွေးချယ်ရတယ်အဲ့ဒီအချိန်မှမှတခါပရိဒါဝစိတ်ဓာတ်ရှိတဲ့အချိန်မှတကယ်ကောင်းဆောင်အဓိကဖြစ်တဲ့ပုံကိုယ်စီဘာလို့အဲ့လဲဆိုလို့ချင်းရဦးဇန်စေအတိုက်ထဲမှအာဒောသတန်ခဲ့ပြီနော်အာဒောသသာဗါလဲဒောသကင်းစင်တဲ့ပုံကိုယ်တနည်းအားဖြင့်ခံချည်လနဲ့ကိုနေရာတိုင်းမှာသုံးဆွေးရသောပုံကိုယ်မျိုးကိုသာအဓိကနေရာကောင်းဆောင်ထားပြီးတော့ပါနော် ကိုယ်ကအကြည့်ကြီးတယောက်ဖြစ်နေရင်လည်းပဲကိုယ့်ရဲ့လက်ဝဲလက်ယာထားဘဲပုံကိုတည်ခန်းချီလက်နဲ့ကိုအဓိကတုံးဆွေးတဲ့တတ်တဲ့ပုံမျိုးကိုရွေးရှိပါခန္တီလက်နဲ့ဆိုတာအလုတ်လုပ်တဲ့ပုံနဲ့ပုံကိုယ်တိုင်းသည်ဝေဖန်ခံရမှာပဲကြည့်ရခံရမှာပဲရှုတ်ချခံရမှာပဲတုံးဆိတ်တဲ့ဘုံမှာကြည့်ရမခံရတဲ့ပုံကိုယ်စတာမရှိဘူးငါလိုလူသားတယောက်နေတဲ့ဒီလောက်အများကျဆောင်ရည်နေပါလေကြည့်ရခံရအောင်လားဆိုပြီးတော့စိုက်တက်ဘယ်တော့မှမကြပါနဲ့အများကျရွက်တည်ဖို့ကခနှုတ်ခနဲစိုးကြရလေမဖြစ်မဆံကိုလာညောင်းကို ဆိုင်ကုန်နေချင်းခยีနှံဆိုတာကတခြားကိုပြောတာမှာဟုတ်သတုပရိသမိတ်စေဆေနိတို့တင်နော်သတုပရိသမိတ်စေတမန်တေသိန်တဘိတမသာဘုရားဧကစေကရံတိဧကစေပသန္တန်တိပရိသမလေးပါအလေမှာလူနာပြန်မှာပတ္တဝါတို့ရဲ့အကျိုးရှိဖို့တရားသက်သက်ကိုသာဟောကြားနေတဲ့မြတ်စွာဘုရားကိုတောင်မှဧကစေကရံတိအလိုမကျတဲ့ပုံကိုယ်တွေကပါလဲကြည်ကြတယ်ဧကစေပသန္တန်တိတကယ်ကျင်ညောတဲ့ပုံကိုယ်တွေကြားတော့ရှိချွကြတယ် ခရလောက်လောကမှာအများကျလုပ်ဆောင်တဲ့ပုဂ္ဂိုလ်ရှိရွယ်လားမရှိဘူးခွေးဘဝကမတော့ရလေအများကျမလုပ်ခဲ့ဘူးလားလူဘဝကိုရောက်မှာတာမဟုတ်ဘူးတရစ္ဆာန်ဘဝကတော့မှအများကျကိုလုပ်ဆောင်ခေးတဲ့လောကကြီးကိုအဝိဇ္ဇာမောင်လူကြနေတဲ့လောကကြီးဝိဇ္ဇာဆိုတဲ့အလင်းနဲ့ပေးဖို့ဆိုတဲ့ရွေးရှင်းနဲ့အသိမိတာရွှေညာခြင်းအစိုက်မှန်ဖြစ်သောပုဂ္ဂိုလ်ကပြိတ္တာ၄ပါးတို့၏အလေးမှာတက်ခဲ့ကောင်းကျိုးအနန္တနှင့်ပြည့်စုံသောတရားထူးတရားမြတ်ကိုဟောကြားနေတဲ့ပုဂ္ဂိုလ်တို့အောင်မှာအထူးသဖြင့်ပြိတ္တာတွေကမလိုလားဘူးဆင်ပါလေကြင်ကြရတယ် လောလာတာပုံက္ကိုတွေကသာရှိယူရတဲ့ဆိုရင်ငါလိုလူသားတွေအတွက်အများအကျိုးဆောင်ရွက်တဲ့နေရာမှာကိရင်လည်းပဲစိတ်နဲ့ကြားဆင်ရမလို့ဘူးဟုတ်လားကိရင်လည်းစိတ်နဲ့ကြားဆင်ရမလို့ဘူးသူတော်ကောင်းတွေရှီးမွားဖို့တာလေအမှန်တမှာအရေးကြီးတယ်နော်အဲ့ဒါတစ်ိတ်အရေးကြီးတယ်ဒီတော့ဒီနေရာမှာခန်းချင်အများအကျိုးဆောင်ရွက်တဲ့နေရာမှာတကယ့်ကိုဘာလဲအတ္တမာနအတ္တဒိဋ္ဌိကင်းစင်တဲ့ပုဂ္ဂိုလ်ကိုရွေးရှိပြီးတော့လောက်ရမယ်ဆိုတဲ့နေရာမှာနောက်ထပ်တကဆန့်ပြီးတော့ရွေးရမှာပါပဲ ခန္တီအာအာကောင်းတဲ့ပုံကိုထပ်ပြီးတော့ရွေးချယ်လိုက်ပါအောင်တည်းနိုင်ငံတခုကြီးပွားရှင့်ကိုယ့်အဖွဲ့အစည်းတခုကြီးပွားရှင့်နော်ဘာသာတခုကြီးပွားရှင့်ဒီလိုပက္ကောမျိုးကောင်းဆောင်တယ်ပါဒီတော့အဲ့ဒီထည့်မှာလက်ဝဲယံနဲ့လက်ယာယံကိုချိန်လိုက်တယ်မဂ္ဂလာနဲ့ဘာလဲရှင်သာရိဘုတ္တရာဒီနပါးကတည်းကတန်ဆင်တဲ့ကဘာတည်းပါဠိဖြစ်လာကြတယ်အပြန့်နေကြပြီခန္တီအာကဘယ်သူကောင်းမှားလဲချိန်လိုက်တဲ့အခါရှင်သာရိဘုတ္တရာအာကောင်းနေတယ်ဟောပါနော်မဂ္ဂလာကခက်ကြမ်းတဲ့ဘောရှိတယ်နော်ဥပပေါ်ပြတဲ့နေရာမှာကိုယ်တို့ကပီကပ်ပီကပ်လို့ဇ သိကြုပ်ပြီးတော့ဆွဲထုတ်သွားတယ်ဒါမျိုးလေးပေါ့တကယ်ကောင်းဆောင်လုပ်တဲ့ပုဂ္ဂိုလ်ကြတဲ့ခါမှလို့အဲ့လိုမဟုတ်ဘူးတဲ့ရှင်သာရိပုတ္တရာနဲ့မဟုတ်လားနော်ကောင်းဆောင်လုပ်သည်တသန်ရှင်နဲ့ကပါတသိဘာဝမီပြေလာတယ်ပါရမီချင်းမတူဘူးလားဒါပေမဲ့ခံတီအကဘသူကသာရှင်သာရိပုတ္တရာသာရှင်သာရိပုတ္တရာခံတီအတာပုံလေးနေနေပြောခြင်းပြသေးတယ်နော်ပြန်လာပြန်ပြီးဇာလငါဆက်လာပြီနော်ရှင်သာရိပုတ္တရာခံကြီးကဘယ်လောက်ပြည့်စုံလဲဖာယမြတ်စွာသာသနာမှာပဋိလိုက်တဒုတိယအာသနောအေသာသာရိပုတ္တောရှင်သာရိပုတ္တရာမြတ်စွာဘုရားမှာထောက်နှစ်ခုမြောက်သော အမျက်ဆုံးနေရာဌာနကိုပိုင်ဆိုင်ထားသူရှင်သာရိဘုတ္တရာဒါပေမဲ့ရှင်သာရိဘုတ္တရာကအတိတ်ဘဝသံသရာကမြတ်ဘဝမှာလည်းမြောက်စွာဖြစ်ခဲ့တည်ကြောင်းသွားရင်ခုံစွာခုံစွာတဘောပြောကြပြောတာနော်ဒါစားထင်းมาပါတဲ့အတိုင်ပြီมาတခါမှန်ငတ်ခြင်တဲ့နေရာမှာရှင်သာရိဘုတ္တရာကမငြီးဘူးတခြားတခြားတရားအဲ့တော့ဇေရဝံကြောင့်လက်ကြီးထက်ဟောပြီးတော့တန့်ချင်းတိလှုပ်ရဲ့နဲ့ရှင်သာရိဘုတ္တရာရဲ့ရှောင်းလေးနဲ့ကိုရင်လေးနဲ့မှန်ငတ်ငိုင်တာကဟိုတစတစထွက်နေတယ်ကိုရင်လေးကဗာပြောတော့ လူကြီးလောက်ပြီးတော့တန်ခါခိုင်တာမရင်လိုက်တာကြည့်မကောင်းပါဘူးဆရာလို့အဲ့လောက်ပြောတယ်အဲ့တော့ရှင်သာရိပုတ္တရာကသူ့ကိုအဲ့လိုပြောတာသူကအကြီးဆုံးပဲဟုတ်လားဘုရားမြဲဒါပေမဲ့ကွရင်လေးကအဲ့လိုပြောတာကွရင်လေးကိုရှင်သာရိပုတ္တရာကဘာမှမပြောဘူးအသာလေးဆရာလေးခဏရပ်ပါအောင်တဲ့ဆရာလို့ခေါ်တယ်အစတော့ငါဆရာလို့မခေါ်ဘူးကွရင်ကိုသူ့ကိုဆုံးမတဲ့အနေနဲ့အသိဉာဏ်ပေးတဲ့ပုံစံတရားရမှာတင်းနေပြီဆိုပြီးတော့ပါနော်ဆရာလေးခဏနေပါအောင်ဆိုပြီးတော့ရှင်သာရိပုတ္တရာကကွရင်လေးရှင့်မတိုင်ကမဝဲဘူးပါသလဲအဲ့ဒီဆုံးမတဲ့အချိန်မှာသူ့အတွက်ပါလေ အကြရေရဖြစ်နေတယ်ဆရာဖြစ်နေတယ်။ကျောင်းပါဠိဘုရားကလမ်းပေါ်မှာသင်္ကန်းမဝတ်ဘဲလမ်းပြကိုဆင်းပြီးတော့ဝတ်လိုက်တာ။သင်္ကန်းညင်အောင်ပြန်ဝတ်ပြီးတော့အဲ့တဲ့နဲ့ဆရာလေးကျင်းတတ်ပြီလား။အေးဒါမှခြေကောင်းတာပေါ့ဖျားတယ်။ကြစ်နော်။ခန္တီလည်းနဲ့မလောက်ကောင်းနဲ့ဆိုကြည်။ဖယားမြတ်စွာသာနာမှာဖယားကလည်းသူ့ထက်ကြည့်တဲ့နေရာဌာနရှိလား။မရှိဘူး။ဒီနောက်ဒီဂုံသူယာသူတွေကိုပိုင်ဆိုင်ထားတဲ့ပုံကတရားဝင်ဖြစ်စေကောင်းမှုလည်းပဲ။သာနာမှာခုနနဲ့ရွေးသာမန်လေးကလေးကသူ့အတွက် လောအပ်နေတဲ့ဟာခွက်ပြုတ်ခွက်တွေကိုထောက်ပြလာတဲ့ကရှင်သာရိပုတ္တရာတိအဲ့ဒါကိုအလေးနဲ့ထားပြီးတော့လက်ခံတယ်။အဲ့ဒီလိုဖန်တီလက်နဲ့စွန့်ရင်ရှိလို့ဘုရားမြတ်စွာကဘုရားမြတ်စွာသာသနာမှာလက်ရဖေးရာထုကိုဘု తు ပေးတော်။ရှင်သာရိပုတ္တရာပေးတယ်။သဘောပေါက်လို့ဇာလန်းနေလို့နော်ကိုယ့်နိုင်ငံမှာကောင်းဆောင်ရွေးမမားဖို့အတွက်ပြောနေတယ်။ဒါမှမရှင်းရှင်းပြောရအသေးသေးပဲပြောရတော့မှာ။နောင်လဲသွားမှာ။ဟုတ်စဉ်ဥစဉ်တို့အတဲ့နဲ့မြည်ကောင်း။ညံ့ညံ့သေးတုတ်တဲ့စီရှင်ကကိုယ့်နိုင်ငံကိုနော်။ကို့သာသနာကိုလေဒီတိုင်းပဲ။သာသနာမှာလေထုတ်ထုတ်ပဲနိုင်ငံတော်နိုင်ငံမှာလည်းက အောက်ကတာဖြစ်လာမယ့်ပုံစံဒီလိုအရေးအရှင်းမျိုးနဲ့လိုရှင်းတယ်ဖယားရှင်ရွေးတဲ့ရောင်ဝန်းမျိုးလို့ရှင်းတယ်ဒါကပရိယာယနေပေကပြောတာပရိယာယပေကဘသုအမသိတွက်စရာလည်းမလိုဘူးမင်္ဂန်သလန်းချောင်းတဲ့ဦးဇင်းကပြောရတာနော်မင်္ဂန်သလန်းချောင်းကသာလျှင်ပြောခိုင်းတော့ရရိုက်နှက်ပြီးပြောရင်ပြောခိုင်းရင်ဦးဇင်းကမပြောပါဘူးဒါဒေသနာလာသည့်စာအရှိတိုင်းကတော့အလုံးကိုပြောကိုပြောရမယ်အခုရှင်သာရိပုတ္တရာအန်တီလေးနဲ့ကြည့်တော့ပုံလားကောပေါ့ပြီနော်ဒီတော့၅မိနစ်ကျန်သေးတယ်ပြောရင်ပြောရင် အဲ့တော့ရှင်သာရိပုတ္တရာကပဏ္ဏာတွေကိုတနည်းဩဝါဒပေးတဲ့အခါမှာသူကဗာကျွေ့ကြွလဲတတဟုပပ္ပစေတောတန်တော်ဇာတိယပတ္တဝတိကောသောပိမာနုသာသေးယပံပရိသာမီမတ်တကင်ရှင်သာရိပုတ္တရာကြွကြွတာတတဟုပပ္ပစေတောတန်တော်ဇာတိယပတ္တဝတိကောအသက်အရွယ်အပြင်ခန္ဓာနဲ့အရွယ်မျှတာရှိတဲ့ပုဂ္ဂိုလ်ပဲဖြစ်စေတတဟုပပ္ပစေတောယင်းနေ့သာသနာခြေသို့ဝင်ရောက်ခါစကလေးပေါ့ဆတာတာမဏေကလေးပဲမြင်ဖြစ်စေ သူပပစ္စတတိုင်းတော်စာရိယာတိုင်းတော်တော့ပြီးထိုသောခဏတဲ့อายุမြသန္နာထေသို့ရောက်ခါစားသာမဏေကလေးကလည်းမန်င့ကိုအနုသာသေးရအကယ်ရွေမြလိုအပ်တာလက်ညှိုးထောက်ပြီးတော့ပြောစော်လာလျက်ဆုံးမလာတယ်။မန်ပရိသာမီမတကေတန်ထိုသောသန္နာထေသို့ဝင်ရောက်ခါစားသာမဏေကလေးရဲ့အဆုံးမမှန်သမ ్య ရီကိုမတကေမတကေနာငပါရိပု္ပ္တရာအမြသောငရဲ့ဥကောရတရာဖြင့်ပန်ပရိသာမီခံယူပါမယ်။ ကြွေးကြတာဗလကောင်เนาะဗုဒ္ဓမြတ်စွာဘုရားရှင်တို့ရောက်လာတဲ့အချိန်မှာအငယ်ဆုံးဖြစ်တဲ့ခန္ဓာနဲ့ຢູ່တာမနေကလေးဒီကမဲ့ဖြစ်စကမှုလည်းပဲငါမှပြုတ်ပြယ်စရာရှိလို့လက်ညှိုးထောက်ပြလာပြဲဆိုရင်အဲ့ဒီအောဆုံးမဩဝါဒကိုပါလဲဥုံအောင်ပြန်ခံယူပါမယ်လို့ခံချည်လန့်နဲ့ကျင်းဆုံးတာဒါညာလူလန်းလူလန်းဟာအမှန်တရားကိုတကယ်လို့လာလို့ရှိရင်ကို့မှာဟာခွက်ပြုတ်ခွက်တွေကိုတဥ့တယောက်သောပုံကထောက်ပြလာလို့ရှိရင်ဒီကောင်ငါဘော undergraduate ဆောက်ပြီးတော့ဝေဘာနဲ့ကြည့်ရတယ်ဆောက်ရမလုပ်ပါနဲ့ဘာသောမှာပါခန္တီလက်နဲ့ကတော့သုံးပါအဲ့ဒီရှင်သာရိပုတ္တရာ께서ခန္တီလက်နဲ့ကန်ဆောင်ထားတဲ့ပုဂ္ဂိုလ်မျိုးကိုသာသညေတနည်းအားဖြင့်အတ္တမာနာအတ္တတတိကင်းယုံမကောက်ဘူးရှင်သာရိပုတ္တရာ께서ခန္တီလက်နဲ့သုံးဆွေးသောပုဂ္ဂိုလ်မျိုးကိုသာရင်ရွေးရှင်နိုင်မည်ဆိုလို့ရှိရင်အဲ့ဒီအဖွေးစီအဲ့ဒီမျိုးရွာအဲ့ဒီတင်းတဲ့ပြင်းတဲ့အဲ့ဒီနိုင်ငံသည်ဧကမောရှာကြီးပွားရမယ်ဆိုတဲ့အကြောင်းကိုမြတ်စွာဘုရားရှင်ကိုတိုင်း တိလန်ဆိုင်ကိုရှာမှတ်ခဲ့တယ်။ဒါကြောင့်ဦးဇင်တို့မြန်မာနိုင်ငံကနိုင်ငံသားဦးရဲနဲ့ပေပဲရောက်ရောက်ရောက်တဲ့နေရာကနေပြီးတော့ကို့မှရှိတော့ကို့ပိုင်အသည်ပြန်ကို့ပါတာကို့လူမျိုးကို့သားသားကို့နိုင်ငံထွန်းတောင်းနေဖို့အထက်တန်ရောက်ဖို့အတွက်ရှင်သာရိပုတ္တရာလိုဟုတ်လားအတ္တမာနအတ္တရိလေးကန်းနော်ခန္တီလနဲ့ကိုလည်းအမြဲထားဝရသုံးဆွေးနိုင်သောပုဂ္ဂိုလ်သူပုဂ္ဂိုလ်များများကိုအတတ်နဲ့ဆုံးဉာဏ်မျက်စိဖြင့်ကြည့်ပြီးရွေးရှိပေးကြပါ သားမဦးဇန်တော်ပါသားဦးဇန်တော်နိုင်ငန်းဦးဇန်တော် bari ဘုံတုတ်တက်သွားမယ်အဲ့ဒီလိုမှမဟုတ်ဘူးဆိုလို့ရှိရင်ကာမတ္တကပဲ ग्वा ဆိုတဲ့ပုံစံမျိုးနဲ့ပြစ်ထားလိုက်ဘယ်လိုပြစ်လိုက်မှာလဲကာမတ္တကလူဘောပါတို့ငါနဲ့မဆိုင်မတတ်နိုင်ဘူးမပြင်းခင်ရှုံးစိတ်နှလုံးကိုဒုံုံကြီးကြီးရှည်ရကမှုအမျိုးဘာသာ꽌ပြောက်ရားဤဗုဒ္ဓသာသနာ꽌ပြောက်ရားဤကာမတ္တကဆိုဘာပြစ်သွားမှာလဲနိုင်ငံလေးပြည့်စစ်သွားမယ်ဘာသာလေးပြည့်စစ်သွားမယ်အဲ့ဒါကာမတ္တကပုံစံမျိုးနဲ့ကိုယ့်ဟာကိုယ်အရာရာမှာဥပ္ပကသဘောမျိုးနဲ့နေလို့ရပါမလား မယားဘူးမရရင်လုတ်တဲ့လုတ်တဲ့အလုတ်ကိုလုတ်ရမယ်ဒါပဲရှိတာအမိန့်မှာပို့တရားရနော်အဲ့ဒါတွေအလုံးကလုတ်တဲ့တယ်လုတ်တဲ့တယ်ကလုတ်ကိုလုတ်ရမယ်စတာကိုလုတ်တဲ့အခါမှာလည်းပဲဗာဦးစီရမှာတော့ပမာဒိဋ္ဌိညာန်ဆိုတာဦးစီရမယ်ဟုတ်လားပြည့်စက်ခါညာပညာလုတ်ခေါ်တယ်ဗာပမာဒိဋ္ဌိညာန်ဦးစီပြီးတော့ပဲကာယကံမှုကိုစင်ကြုံလုတ်ပါဝစီကံမှုကိုစင်ကြုံလုတ်ပါမနောကံမှုကိုစင်ကြုံလုတ်ပါကိုလုတ်ဆောင်တဲ့မြတ်ကိစ္စဒီကိုပါဆိုကိုလူကိုသာသနာအတွက်ကိုနိုင်ငံအတွက်တွတ်တဲ့ရတွတ်တဲ့ကြောင့်အထောက်မှာဖြစ်နေသော လုံငန်းမျိုးကိုရွေးရှိပြီးတော့လောက်ပါအဲ့ဒီလိုလောက်မသားလျင်ပိုးပွားလက်ထက်ရွှေအသက်နဲ့ပေးဆက်ပြူလာမိမိတို့ရဲ့မြန်မာနိုင်ငံလို့စလိုက်မျိုးပါတာသာသနာကိုငါတို့တန်ဝန်ဆက်ရခင်ရွှေတန်လုံးလာပြုနိုင်မှာသာရှေ့ကားအဝင်ငုံဝင်မပြဲရွှေလဲဆက်မီလို့နောက်ဆုံးဒီစကယံနဲ့ပြောရရင်ဒီမှာငါရတိုင်တဲ့ဖွင့်လိုက်ခေတော့အဘိဓမ္မာသင်တန်းကိုနေကုံးကံပါအောင်မြင်စွာအဆုံးသတ်အပ်ပါသည်ဓမ္မမိတ်ဆွေရွှေတို့မျိုးတို့အပေါင်းသူတို့ကောင်းတို့ သာဓုသာဓုကံအလုံးလေးဟုတ်ရှိဟုတ်လားဣဒ္ဓမေပੁੰညာသီလမေပੁੰညာနိဗ္ဗာနတ္တသိက္ခာနတ္တသစ္စယောသစ္စယောဟောတုဟောတုတပေတော်တော်သည်သိေတော်တုကံနဲ့ကံကြောကံနဲ့ကံကြောဤနှမျောကိုဤနှမျောကိုယုံကြည်ကြပါကုန်သည်ဖြစ်၍ဘုရားမြတ်စွာ သသနာနဲ့သသနာနဲ့ကြုံကြိုက်မှသာကြုံကြိုက်မှသာရပိုင်ခွင့်ရပိုင်ခွင့်ဇာနာခွင့်ရှိသောဇာနာခွင့်ရှိသောအပိဓမ္မာအပိဓမ္မာသေတနာကိုသေတနာကိုငားရတဲ့တိုင်းတိုင်းငားရတဲ့တိုင်းတိုင်းမှန်တဲ့ဖွှင့်လိုက်၍သေနာခွင့်ရ၍ပ ෙන් ကြကြပါကောင်ဤသေနာကြပါကောင်ဓမ္မသဝနာဓမ္မသဝနာကုသိုလ်နဲ့အတူကုသိုလ်နဲ့အတူဤသင်္တန်းကြီး အစံချုံ့ဝေအောင်စေဆောင်ဝေအောင်တာမိယလတ္တတာမိယတ္တပစ္စည်းအဝဝဖြင့်ပစ္စည်းအဝဝလူတန်းကြပါကုန်၏လူတန်းကြပါကုန်ဝေရာဝိဆ္သပိယဝိဆ္သကုသဝဝဖြင့်ကုသဝဝကြိုးစားအားထုတ်ကုသအားထုတ်ပြုလုပ်ကြပါကုန်၏ပြုလုပ်ကြပါကုန်ဤကောင်ဒုက္ခခတ်သိंဒုက္ခခတ်ရှုံញာမာန်ရှုံញာမာန်ညဉ့်နေဘံတော့ မရောက်ရအောင်မရောက်ရအောင်ကိုစောင်းနိုင်သည်ကိုစောင်းနိုင်ဖြစ်ပါစေတည်းဖြစ်ပါစေတည်းသုံးမတပတ်သုံးမတပတ်နေပါမဲ့ဖို့နေပါမဲ့မရာသည်သမြခါလပတ်လုံးခါလပတ်လုံးကို بوا လက်ထက်ကို بوا လက်ထက်ရွှေအသက်နဲ့ရွှေအသက်ပြည့်စက်ပြူလာပြည့်စက်ပြူလာအမျိုးဘာသာအမျိုးဘာသာသာသနာကိုသာသနာကိုငါတို့တာဝန် စေยคันเยอะสเอยคันสวยตานลุงละสวยตานลุงละอยู่ในมะตาอยู่ในมะตาชีกาอมวยชีกาหนาวเวมะเป็จหวยแดเซมีหุอยู่แดเซมีอญโญบาตาอญโญบาตาปาธนาไซตะปาธนาไซตะเจวะซวาเจวะซวาทาชีจากงเยอะทาชีจากงเยอะนิพพานเมยมีนิพพานเมยมีบววไดบววไดไหนบววไดบววไดอญโญบาตา သဘာဝအကျိုးကိုသာသနာဆောင်ရွက်နိုင်သောဆွမ်းရည်ပတ္တိဘဝဆက်တိုင်းပြေဆုံးရပါလို၏ပฏิပန္တိကပဲဉာဏ်ပညာရှင်သောဤໃຫ້បុတ္တိုလ်စဉ်အစစ်ဘဝ၌ဖြစ်ကြ၍တတ္တမ္မသုံးဖြာသူတော်ကောင်းတရားယรรနာကိုဘဝဆက်တိုင်း วาเมจโจกขวาเมจโจอาทุณ乃ตุอาทุณ乃ใชยบาลอิติใชยบาลอเชญญะพะยาใชยนะพะยาอีก้องมุอิติอีก้องมุอภุภาฆโกอภุภาฆโกอไมอภะอไมยบาลเสยะธมะเสยะธมะอมุธะยเอมุธะยเ91บง91บงเชลีจาคงตวเชลีจาคงตวตัตวาปองโดอาตัตวาคงตวอญะอญะใชยอญะเอวีงฆะบายิ အတူอาภิเษกอตุอาภิเษกกติ5บวเวกติ5บวอยากชิเนจะอုံต้ออยากชิเนจะสวยห้อม묘ห้อมสวยห้อม묘ห้อมไม่ห้อมผ่าห้อมไม่ห้อมผ่าห้อม Jesusian ปองโดอา Jesusian ปองโดอาอัญญะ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 เปเวง5บาอีเปเวง5บาอีอัญญะยาจะ่วยอัญญะยาจะ่วยโกไซ2ภยาโกไซ2ภยาจันมาจันมาฉันตา

အမြယူရောမူကြပါကုန်သောပါတုပါတေပါတုဗုဒ္ဓါပါဒနာစိရတ္တုဗုဒ္ဓါပါဒနာစိရတ္တုဗုဒ္ဓါဘာဝနာစိရတ္တုပါတုပါ